online တွင်ကြည့်ရှုနေကြတဲ့မင်္ဂလာချက်တီကုသိုလ်ကောင်းမှုဖြာဖြာနဲ့ပြည့်စုံတော်မူကြပါသောဓမ္မမိတ်ဆွေပေါင်းတို့မင်္ဂလာပါလို့နှုတ်ခွန်းဆက်စကားပြောကြရင်းနဲ့ဓမ္မမိတ်ဆွေများစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများနဲ့ပြည့်စုံပါစေလို့မေတ္တာပို့ဆုတောင်းအပ်ပါတယ်ကျွန်တော်ဒီနေ့သင်ကြားပို့ချမှာကတော့ကျွန်တော်တို့ဒုတိယဆင့်ဝီထိမုတ်ပိုင်းလို့ပြောတဲ့ဘုံပိုင်းကိုပို့ချမှာဖြစ်ပါတယ်ဒီဘုံပိုင်းကိုပို့ချတဲ့နေရာမှာဒီအပိုင်းကြီး၄ပိုင်းပေါ့နောက်ပိုင်းကြီး၄ပိုင်းနဲ့ပို့ချမှာဖြစ်ပါတယ်ဘုံမိစတုတ်ကနောက်ဘုံနေအကြောင်းနောက်ဘုံနေ၄မျိုးရှိတယ်ဒါတွေဘယ်လိုလဲပရိသန္တိစတုတ်ကနောက်ပရိသန္တိဘယ်လိုပရိသန္တိနေခဲ့ပြီးတော့တတ္တဝါတွေဖြစ်လာကြရတယ်နောက်တစ်ခါကမ္မစတုတ်ကအကံ၄မျိုးဘယ်လိုကံနေနောက်ပြုတဲ့အတွက်နောက်ဘယ်လိုကံနေရဘယ်လိုကျိုးပေးတယ်ဘယ်လိုကံနေရဘယ်လိုအလှဲ့တွေနဲ့ကျိုးပေးတယ်ဘယ်လိုကာလတွေမှာကျိုးပေးတယ်ဆိုတာကိုကမ္မစတုတ်ကအနေနဲ့ကျွန်တော်တို့ကျေတွင်းသိရမှာဖြစ်ပါတယ်နောက်တစ်ခါကျွန်တော်မရဏပိစတုတ်ကဒါကတော့စုတည်ခြင်း၄မျိုးဒါကတော့ဆရာမတော်စန်းစန်းချိုပို့ချမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နောက်ပို့ချတဲ့နေရာမှာဝီထိမုတ်ပိုင်းဆိုတဲ့ဘုံပိုင်းမှာကျွန်တော်တို့ဥပိ္ပခာတန်တိရဏစိတ်2ပါးဥပိ္ပခာတန်တိရဏစိတ်2ပါးမဟာဝိပဿစိတ်10ပါး
မေဂုဝိပဿိတ်9ပါးဘောင်း19ပါးသောစိတ်တို့သည်ပရိသန္တိခါ၌ပရိသန္တိစိတ်ပုဒ္ဓိခါ၌ဘဝင်စိတ်သုတိခါ၌သုတိစိတ်များဖြင့်ဆောင်ရွက်ကြသဖြင့်ဝိထိစိတ်အစဉ်မှာလွတ်ကင်းသောဝိထိမုတ်စိတ်များဖြစ်ကြသည်ဟုတ်ပြီနော်ဒါကကျွန်တော်ဒီဝိထိမုတ်ပိုင်းဘုံပိုင်းမှာဘာတွေနဲ့ဘယ်စိတ်တွေကျွန်တော်စိတ်ပိုင်းပထမဆုံးစိတ်ပိုင်းမှာစာပြီးသင်ကြားခဲ့ရတယ်စိတ်ပိုင်းမှာစာပြီးသင်ကြားတဲ့အခါမှာစိတ်ပိုင်းဒီနန္တရားတွေဖြစ်တယ်ထို့တူစေတသိက်ပိုင်းဒီလည်းနန္တရားတွေဖြစ်တယ်နောက်တစ်ခါပကိန်းပိုင်းပကိန်းပိုင်းဒီလည်းနန္တရားတွေအကြောင်းဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ဝိထိကျွန်တော်ဝိထိပိုင်းလို့ပြောတဲ့နံပါတ်4အပိုင်းနံပါတ်4အပိုင်းဝိထိပိုင်းဒီလည်းနန္တရားတွေအကြောင်းကိုဥချတာဖြစ်ပါတယ်အခုကျွန်တော်ဝိထိမုတ်ပိုင်းဘုံပိုင်းပေါ့ဒါတွေကလည်းကျွန်တော်ဒီနန္ဒီပေါ့ဒီနန္ဒီနဲ့ပတ်သက်ပြီးတော့သင်ကြားပို့ချရတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကသင်ညို9ပိုင်းရှိတဲ့နေရာမှာအခုကျွန်တော်သင်ကြားမဲ့ဘုံပိုင်းဖြစ်သည်ဒါနန္တရားတွေနဲ့ပဲပတ်သက်တဲ့အပိုင်းဖြစ်ပါတယ်ဒါတွေကိုကျွန်တော်သင်ကြားပို့ချရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီဘုံပိုင်းကိုပို့ချပြီးဆိုတဲ့နေရာမှာဒါနန္တရားနဲ့ပတ်သက်တော့ဒါဒီနံပါတ်5ပိုင်းရောက်လာတာဖြစ်တဲ့အတွက်ကျွန်တော်တို့ရှေ့မှာဒီမှာစိတ်တွေနဲ့ပတ်သက်လို့စေတသိက်တွေနဲ့ပတ်သက်လို့ပကိန်းပိုင်းတွေနဲ့ပတ်သက်လို့ဒါတွေကိုဘောမိတ်ဆွေများသိရှိနားလည်ပြီးဖြစ်မယ်ထင်ပါတယ်။သိရှိနားလည်ထားရမှာပဲဖြစ်ပါတယ်။အဲ့တော့ဒါတွေကိုကျွန်တော်တို့ကဒီနေ့မှာအခုပါလာတဲ့ပရိသန္တိစိတ်ပေါင်း19ပါးပရိသန္တိစိတ်ပေါင်း19ပါးဆိုတာဒါပရိသန္တိခါမှာကျွန်တော်တို့ဒီမှာတူမြဲတရား3ပါးဆိုတာရှိပါတယ်တူမြဲတရား3ပါးကဘာတွေလဲဆိုရင်ပရိသန္တိစိတ်ဘဝင်စိတ်သုတိစိတ်ဆိုတော့တူမြဲတရား3ပါးရှိပါတယ်ကျွန်တော်တူမြဲတရား3ပါးဝါဟောင်းကနေသုတိပြတ်ကြွေတယ်ဝါဟောင်းကနေသုတိပြတ်ကြွေပြီးတော့ကျွန်တော်ဒီဘက်မှာပฏิတန္တိပฏิတန္တိဆိုဘဝဟောင်းတဲ့ဘဝတစ်ကိုတဖန်ပြန်လဲဆက်ဆက်ပြီးတယ်ပฏิတန္တိဆိုတဲ့စိတ်ဖြစ်ပါတယ်နောက်တစ်ခါဘဝစလိုက်ပြီးဖြစ်ရင်ဘဝအဆုံးရှိပါမယ်ဒါကိုသုတိသုတိဘဝတစ်ခုကနေပြည့်လျှော်ဒီဆုံးသွားတယ်ဆိုတော့သုတိဒီဂျားထဲမှာကျွန်တော်သက်ရှင်နေသမျှကာလကြီးတစ်ခုလုံးကိုပဝတ္တိကာလလို့ဆိုရမှာဖြစ်ပါတယ်ဒီပဝတ္တိကာလဒီပဝတ္တိကာလဒီထဲမှာကျွန်တော်အပိုင်း2ပိုင်းပါဝင်မှာဖြစ်ပါတယ်နံပါတ်1ပိုင်းကဝင်ပိုင်းနံပါတ်2ပိုင်းကဝိထိဆိုတဲ့စိတ်အစဉ်တန်းနေပိုင်းကိုကျွန်တော်ပို့ချတာသိရမှာဖြစ်ပါတယ်အဲ့တော့ဒီလိုပိုင်း2ပိုင်းပါဝင်နေတာဖြစ်ပါတယ်အဲ့ထဲမှာကျွန်တော်တို့ကလောကမှာတူမြဲတရား3ပါးရှိတယ်တူမြဲတရား3ပါးဘာတွေလဲဆိုရင်ပဋိသန္တိဘဝင်သုတိဆိုတဲ့တူမြဲတရား3ပါးရှိပါတယ်ဒီလိုတူမြဲတရား3ပါးရှိတဲ့နေရာမှာဒီတူမြဲတရားတွေရဲ့တရားကိုကောက်ရင်တရားကိုစိတ်19ပါးရှိပါတယ်ဒါကိုပဋိသန္တိစိတ်19ပါးလို့ပြောပါတယ်ဒီပဋိသန္တိစိတ်19ပါးဒီပဋိသန္တိကမှာလည်းဒီစိတ်19ပါးတွေကတပါးနဲ့ကျွန်တော်ပဋိသန္တိဘဝတစ်ခုကိုစလာခဲ့ပါတယ်ထို့တူသုတိခါမှာလည်းပဋိသန္တိစိတ်19ပါးတွေကစိတ်19ပါးတွေကတပါးနဲ့ပဲကျွန်တော်သုတိကြမှာဖြစ်ပါတယ်အဲ့လိုပဲကျွန်တော်ဝင်လို့ခေါ်တဲ့ပဝတ္တိကာလပဋိသန္တိနဲ့သုတိကြားမှာရှိနေတဲ့ဘဝတစ်လျှောက်လုံးအစင်မပြအောင်ဖြစ်နေတဲ့ပဝတ္တိကာလမှာဖြစ်နေတဲ့စိတ်သေးကကျွန်တော်ဘဝင်စိတ်ဒီဘဝင်စိတ်ဒီလဲ19ပါးတွေကတပါးနဲ့ပဲကျွန်တော်တို့ရှိနေမှာပဲဖြစ်ပါတယ်ဒါကိုကျွန်တော်တို့ကတူမြဲတရား3ပါးလို့ခေါ်ပါတယ်ပရိသန္တိစိတ်ဘဝင်စိတ်သုတိစိတ်ဒီနေရာမှာကျွန်တော်ဒီ3ပါးတူမြဲတရား3ပါးရှိတဲ့အထက်မှာကျွန်တော်ဘာကိုပွဲပို့ချမလဲဆိုရင်ပရိသန္တိနဲ့သုတိနှစ်ခုကိုပို့ချမှာဖြစ်ပါတယ်ပရိသန္တိစိတ်သုတိစိတ်ဒါကိုပို့ချမှာဖြစ်ပါတယ်အဲ့တော့ဒီနေရာထဲမှာပြောမယ်ဆိုရင်ကျွန်တော်ဒီမှာဘဝင်စိတ်ဘာလို့မပါလဲဘဝင်စိတ်ဒီဝိထိဆိုတဲ့ဝိထိဘိုင်းထဲမှာဘဝင်ဒီပါသွားခဲ့ပြီဖြစ်တဲ့အတွက်ကျွန်တော်ဒီချိန်မှာဘာကိုပဲပြောမလဲဆိုရင်ပဋိသန္တိသုတိဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာဘဝတစ်ခုစလာတဲ့ခါမှာလဲပုံပိုင်းမှာနံပါတ်1ဘူမိစတုတ်ကပဋိသန္တိစတုတ်ကကမ္မစတုတ်ကဗရဏံပိစတုတ်ကဆိုပြီးတော့ကျွန်တော်ဘဝတစ်ခုစလာတဲ့အချိန်မှာပုံနေရှိမယ်ပဋိသန္တိဆိုရဲဘဝအစလေးဖြစ်လာမယ်နောက်တစ်ခါကံဤပြုလုပ်တဲ့ကံဤအကြောင်းကိုသိရမယ်မရဏုပ္ပတ္တိစတုတ်ကသုတေခြင်းအကြောင်းတွေကိုသိရမယ်
အဲ့တော့ဒီနေရာမှာပရိသန္တိစိတ်ခုနစာမှာပါလိုက်တဲ့ပရိသန္တိဥပက္ခတန္တိရဏစိတ်2ပါးငါဝိပဿစိတ်10ပါးမေဃဝိပဿစိတ်9ပါးဘောင်း19ပါးသောစိတ်တို့သည်ပရိသန္တိခါ၌ပရိသန္တိစိတ်သုတိခါမှာဖြစ်လို့ရှိရင်သုတိစိတ်ဆိုတော့ဒီလိုဆောင်ရွက်ကြတယ်အဲ့တော့ဒါတွေပရိသန္တိနဲ့သုတိသည်ဝိထိစိတ်စဉ်တန်းတွေကလွတ်ကင်းတဲ့စိတ်တွေဖြစ်နေပါတယ်တဲ့ဟုတ်ပြီနော်အဲ့တော့ဒါကိုကျွန်တော်ဒီစိတ်ပိုင်းလေးနဲ့တွဲပြီးတော့ကျွန်တော်ပြရမယ်ဆိုရင်ကျွန်တော်စိတ်တွေကိုအုပ်စုခွဲလိုက်ရင်အကြောင်းစိတ်အကျိုးစိတ်ကရိယာစိတ်ဆိုပြီးရှိပါတယ်ကျွန်တော်ဒီစိတ်ပိုင်းချက်ကြီးမှကြည့်မယ်ဆိုရင်လည်းဒီစိတ်ပိုင်းချက်ကြီးကိုကြည့်မယ်ဆိုလို့ရှိရင်လည်းအကုသိုလ်စိတ်တွေဒီအကြောင်းစိတ်တွေဖြစ်ပါတယ်နောက်တစ်ခါအာယစိတ်18ပါးအာယစိတ်18ပါးတွေကဟောဒီ15ပါးဒီဝိဘက်အကျိုးစိတ်တွေဖြစ်ပါတယ်နောက်တစ်ခါကရိယာစိတ်နောက်ကရိယာစိတ်ဆိုရင်အာဟိကရိယာစိတ်3ပါးဒီလိုပဲကုသိုလ်နဲ့ပတ်သက်တဲ့ဘာကုသိုလ်အကြောင်းစိတ်အကျိုးစိတ်အကြောင်းကျိုးလွတ်တဲ့ကရိယာစိတ်တွေဆိုပြီးတော့ကျွန်တော်စိတ်တွေကိုအကြံဉာဏ်အုပ်စုခွဲမယ်ဆိုရင်အုပ်စု3စုခွဲပါမယ်ရူပမှာလည်းဒီတိုင်းပဲအကြောင်းစိတ်ရှိမယ်အကျိုးစိတ်ရှိမယ်ကရိယာစိတ်တွေရှိပါဟုတ်ပြီနော်အဲ့ဒါကိုကျွန်တော်ဒီမှာဓမ္မဝိစုများဒီနေရာမှာကျွန်တော်19ပါးကိုထုတ်ပြခြင်းတဲ့အတွက်ဒါလေးနဲ့ကျွန်တော်သင်ပြပါမယ်အဲ့တော့ဒီနေရာမှာအကုသိုလ်ဆိုတဲ့အကြောင်းတရားအကုသိုလ်ဆိုတဲ့အကြောင်းတရားကြောင့်အကုသလဝိပဿစိတ်9ပါးဖြစ်ပါမယ်ထို့တူပဲမဟာကုသိုလ်ဆိုတဲ့အကြောင်းကြောင့်အဟိကုသလဝိပဿစိတ်10ပါးနဲ့မဟာဝိပဿစိတ်10ပါးဆိုတဲ့အကျိုးတရားတွေရမှာပါနောက်တစ်ခါရူပကုသိုလ်ဆိုတဲ့ရူပမြမာကြီးရဲ့အကြောင်းကုသိုလ်အကြောင်း5မျိုးကြောင့်ရူပဝိပဿစိတ်5မျိုးဖြစ်မှာဖြစ်ပါတယ်အဲ့လိုပဲအရူပကုသိုလ်စိတ်4ပါးသောအကြောင်းကြောင့်အရူပဝိပဿ4ပါးဆိုတဲ့အကျိုးတရားတွေကိုရမှာပဲဖြစ်ပါတယ်အဲ့ထဲမှာအခုကျွန်တော်ပြောထားတဲ့ခုနပရိသန္တိစိတ်19ပါးသုတိစိတ်19ပါးဒီအကုသလဝိပဿစိတ်9ပါးတည်းကဥပိ္ပခာတန္တိရဏစိတ်တစ်ပါးဒီကဥပိ္ပခာတန္တိရဏစိတ်လေးတစ်ပါးပါပါမယ်နောက်တစ်ခါမဟာကုသိုလ်စိတ်10ပါးထဲမှာအာဟိကုသလဥပိ္ပခာတန္တိရဏစိတ်တစ်ပါးပါပါတယ်တော့ဒါကိုပဲကျွန်တော်တို့ကဥပိ္ပခာတန္တိရဏစိတ်2ပါးလို့ပဲပြမှာဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ဘာဝိပဿစိတ်10ပါးအနီနဲ့ရေးထားတယ်နောက်တစ်ခါရူပဝိပဿစိတ်5ပါးအရူပဝိပဿစိတ်4ပါးပေါင်းလိုက်ရင်အလုံးပရိသန္တိစိတ်19ပါးဖြစ်ပါတယ်ဒါကိုဆိုလိုခြင်းဖြစ်ပါတယ်သုတိချိန်မှာလည်းသုတိတဲ့ချိန်မှာလည်းပရိသန္တိစိတ်19ပါးကတည်းကတဘာဘာနဲ့ပဲကျွန်တော်တို့သုတိကြမှာပါဒါကပရိသန္တိစိတ်19ပါးသုတိစိတ်19ပါးဒါကိုပြောခြင်းဖြစ်ပါတယ်နောက်ဒီစိတ်တွေကိုကြည့်မယ်ဆိုရင်ကောင်းဝီတိမိတ်မုတ်စိတ်တို့ဤဖြစ်ပုံချုပ်ပုံလုံးစုံတို့ကိုပြရာခမ်းဖြစ်၍ဝီတိမုတ်ပိုင်းဝီတိမုတ်ပိုင်းဆိုတာဝီတိဆိုတာစိတ်အစဉ်တန်းနေဖြစ်ပါတယ်အဲ့တော့မုတ်ဆိုတာကျတော့လွတ်တာပါအဲ့တော့စိတ်အစဉ်တန်းတွေကလွတ်တဲ့အပိုင်းကိုဒါကြောင့်ဝီတိမုတ်ပိုင်းလို့ခေါ်ပါတယ်ဒီလိုဝီတိမုတ်စိတ်19ပါးကိုအကြောင်းပြု၍တတ္တဝါတို့ဖြစ်ရာဘုံအကြောင်းကိုရှေးဥစွာပြဆိုခြင်းဘုံနစ်ဆက်သောအခန်းကျေဝန်းစွာပါဝင်ခြင်းတို့ကြောင့်ဘုံပိုင်းမှုလည်းပေါ်ဆိုပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာတတ္တဝါတွေဖြစ်ကြတဲ့ဘုံတွေဖြစ်ကြတယ်ဆိုရင်ဘုံတွေရဲ့တည်နေရာတွေကျွန်တော်သိရမှာဖြစ်ပါတယ်ဒီဘုံတွေရဲ့တည်နေရာတွေရှိရမယ်နောက်ကဘာမြေကြီးဟုတ်လားဘလို့တည်နေတယ်ဒီတည်နေတဲ့နေရာမှာတတ္တဝါတွေဟာဘုံတွေဘလို့တည်ရှိနေတယ်နောက်တစ်ခါဘုံတွေဒီမှာစင်ပေါ့เนาะအစင်တည်ရှိနေတယ်အားလုံးကျွန်တော်ဒီ charge မှာရေးထားတာဆိုရင်အားလုံး30ဘုံရှိပါတယ်เนาะ30ဘုံရှိတဲ့နေရာမှာဒီဘုံတွေရဲ့အကြောင်းတွေသိရမယ်တည်နေဘုံတွေသိရမယ်ဒီဘုံတွေရဲ့အကွာဝေးတွေသိရမယ်ဒီဘုံတွေရဲ့တက်တန်းတွေကိုကျွန်တော်ကသိကြရမှာဖြစ်ပါတယ်เนาะဒါကကျွန်တော်တို့เนาะဘူမီစတုတ်ကတ်မှာเนาะဒီဒါတွေကိုကျွန်တော်တို့ကကျေတွင်သိရမှာဖြစ်ပါတယ်အဲ့တော့ပရိသန္တိခါเนาะပရိသန္တိကာလကံကြောင့်ဖြစ်တော့ပရိသန္တိစိတ်စေတသိက်နှင့်ကမ္မဇာယုတ်တို့ဗျိုင်နဲ့ဖြစ်ရာကာလသည်ပฏิတန္တိအခါပฏิတန္တိကာလမြည်ဤအဲ့တော့ပฏิတန္တိစိတ်တစ်ခုဖြစ်ရာစိတ်ခဏတစ်ချက်မှာဆိုရင်ဥပထီပင်ဆိုတဲ့ခဏငယ်၃ချက်ဖြစ်ပါတယ်ဒီပฏิတန္တိစိတ်ကလေးတစ်ခုဖြစ်လိုက်တယ်ဆိုရင်အဲ့ပฏิတန္တိစိတ်ကလေးဒီခဏငယ်အနေနဲ့၃ချက်ရှိပါတယ်ဒီပရိသန္တိစိတ်ကလေးကိုကြည့်လိုက်ရင်
Uba tea beans or Kanange, don't just shibare, Dali, General Kanange, don't jello covare, saying in a biomes, say the chapel. Say the check, Basil, Paditan is a Paditan is a great the checo, Kanange, now Kanange in a quella, Kanange, don't jet shibare, Kanange, don't jet shibare, Dao, Uba, tea bean, not Dao, General Kanange, don't jello covare, woody car. Woody Gala, Woody Gala, Britannica, Gala, now, Suti Matangin, Jagala, Hodi, the Galaji to Kulungu, and no Britannica, Sabiro, oh, bro, Suti Matangin, Jagala. The Gala you to Kulungu, and Dashin is Yakala to Kulo, and Suti Zay, Suti Zay Madima, Suti Zay the church like this, Suti Zayma, Kanang and Tom Jeshime, Uber, she. How not the bean? Uba tea beans, beans around macho, did it, the gala, the shallow, the gal, jagala, Udi gala, the Koma. No doubt, the Nodi, Tumedia Tomashi Niama, Paditan de Pawin, Suti, she did Yama, Pawin Zegaro, Janu, Udi gala, Rema, Pava, Chipare, Dajano Diniama, Paditan is Zane, Suti Zeku, General Popiama. I don't Diniama Popiama, Mamizu General. Lupilare, so Babritan is in name, Lupisi, the Britan is in name. Hope not Lupisi, the Britan is in name, Suti or Bane Sutimle, Luye Suti Zeneve, Suti Jama. Hope not the lower Napite Bogubane Pimle, Naya Britan in Nepime, Suti or Bane Sutimle, Naya Suti Zeneve, Suti Mama. Hope not how to meet the Alu Piovare, not Gapodi. Think a hard name, no, I don't just say more, not people need, just say any body, like people just say you piare. I don't, would it, with him body think a hard, with him body, would he can I, would he say to people who piado, think a hard. Now, with him moda, would he think a hard, but it's an car, when car, Suti Kamiana, with him most say, with him look in or say me up your body. Hope not the Odi Galama Pani, but when they be within a blue Sasale, Suragaro, and within that Paima, a Jedway, or Javi Pibade, then Javi Piba, 8 Pioni de car, 3 Mioni de car, or the Luca Muma, and Rob Winzatine, and on Nija. I say the delay, but it then is Zaytega, a Pane, Timate, and Winzate, Pinida, Pibare, not a car, with him mobile. So, would you mobile the Bomai Tima Poenine, Stoka Lily, no stoop, so lay, lily, no lily, she may lay mu, no Bomistoka Male, Bom lay mu she may, Britani Stoka Male, Britani, lay mu she may, Kamastoka Male, Canine, lay mu she may, nobody Stoka Male, Sudajin, lay mu she. Hope not at all. Diniama Housing Yin in a lay mu she the loo, power met a piney gale. Lemu, she did Stoka Lily, General, like Housie Tabido, Diario, Ocha Biba Chipare. And a Bomistokas or a Bonlimu, a Bonlimu, but then Tatawaro, Mumu, Tatawa Mumu, Chitompo Boya, Tana, Jile Jasaya, Tana, Umi, Bono Kosubare. And a Tatawa Mumu, the Piton Lare, Povo Lare, like a general Ludi, the Mamizu General Ludi, Emma Pilare. Yomabo, Hala, Koima go pite, Hala, Seuma pite, Bemuma pite, Benangama pite, Piojamabo, Dodo, Piashing, those are the Bonari, Alum, choke your general bone in it, Quaja Pialido, Lubone, so Lubone, the Bonemabe, and Pijaya, Pibare, Naja, Ilobonia, Nine, Panamushi, so in Quella de Kama, the no Bomu, Limu Quella de Chima, a payable. Not pay bones or a Kama degree label. A Dagaro, the Mamizumia, Tibidabang, a year, Resa, Jita, a two the case, Surajanu, own Liva, Shibare, not car, not Kamatugri, Konabo, no Kamatugri, Konabo, so in Lubon Shime, no Nabi Chauta, no Nabi Chauta, so as Sadumarika, Savi, Paranamida, Watari, General, and Nabon Chauta Shime, no Rupa Jamabo, such Chaupo. Rupa Jamabo, such a bone, so in Jamabari Pizza and Sabi of Patamazan, Tom bone, Dudiazan, Tom bone, Tadiazan, Tom bone,
နောက်တစ်ခါကျွန်တော်စတုထဇန်အနေနဲ့9ပုံအားလုံးပေါင်းရင်16ပုံဒီဘက်က9ပုံရယ်ဒီဘက်က9ပုံရယ်အားလုံးရူပဗြဟ္မပုံ16ပုံနောက်တစ်ခါဗြဟ္မာတွေထဲမှာမှရုပ်မရှိပဲနာမ်ကြီးတက်တက်ရှိတဲ့ပုံเนาะဒါကိုအရူပเนาะအရူပဆို negative ညင်းပေါ့เนาะညင်းတယ်ဘာညင်းလဲရူပကိုညင်းတယ်ရုပ်ကိုညင်းဆိုတယ်အရူပဘုံ၄ဘုံဆိုပြီးတော့ကျွန်တော်ဒါတွေကိုကျွန်တော်ကဒီနာမည်တွေကိုကျွန်တော်ကသိရမယ်။ဆောင်ဝဲဖြစ်ပဲတဘာမိတ်ဆွေများလည်းဒါတွေကိုကျွန်တော်ကဒီဘုံဒီနာမည်တွေနဲ့သိထားရမှာဖြစ်ပါတယ်။ဟုတ်ပြီနော်အဲ့တော့ပယ်လေးဘုံကိုပြန်ပြောမယ်ဆိုရင်ငရေတိရိစ္ဆာန်ပြိတ္တာအတုရကေပြန်ပြောပါမယ်ငရေတိရိစ္ဆာန်ပြိတ္တာအတုရကေဟုတ်ပြီနော်နောက်ကကာမတုဂရိခုနှစ်ဘုံကိုပြောမယ်ဆိုရင်ကာမတုဂရိခုနှစ်ဘုံဒီလူဘုံတစ်ဘုံသတုမာရိတာဝရိန္ဒာယာမာသုတိတာနေမာနာရတိပရနေမိတဝတ္တဝတ္တိဆိုပြီးတော့ကျွန်တော်တို့လက်ပြီး6ထပ်ရှိပါမယ်နောက်တစ်ခါရူပဗြဟ္မာ16ဘုံထဲမှာပထမဇန်3ဘုံကိုပြောမယ်ဆိုရင်ဓမ္မပါရိသစ္စာเนาะကျွန်တော်ရေးချတွေမပါဘူးเนาะကျွန်တော်ရေးချပါလိုက်ရင်ဒါကမြန်မာစကားဖြစ်သွားမှာပေါ့เนาะမြန်မာသုံးလုံးဖြစ်သွားမယ်ဒီဓမ္မပါရိသစ္စာသစ္စာเนาะဓမ္မပရောဟိတာမဟာဗြဟ္မာဆိုပြီးတော့ဒါဗြဟ္မာတွေရဲ့ဟလာဒီပါပြိဓမ္မပါရိသစ္စာဆိုရင်ဒါအလုတ်ကျွေးဗြဟ္မာပရောဟိတာဆိုတာပညာရှိပေါ့เนาะပညာရှိเนาะနောက်တစ်ခါမဟာဗြဟ္မာဆိုတာဒါမင်းနေပေါ့เนาะဒါဒီလိုရှိပါမယ်နောက်တစ်ခါဒုတိယဇန်3ပုံမှာလဲပြိတ္တာဘာเนาะအပနာဘာအာဘတ္တရာဆိုတော့ကျွန်တော်တို့ဒုတိယဇန်3ပုံရှိပါတယ်နောက်ကျွန်တော်ဒီမှာအာဘတ္တရာတကရိုးတမဟုတ်ပဲတကြီးဖြစ်တဲ့အတွက်တလေးနှလုံးဆင့်ထားတာဖြစ်တယ်ဒါကြောင့်အပေါ်ကတတစ်လုံးဒီဘာကုန်းကိုအသက်တင်လိုက်တဲ့အခါမှာအာဘတ္တရာဖြစ်ပါတယ်နောက်တစ်ခါတတိယဇန်3ပုံကိုကြည့်ရင်လေပရိတ္တတုဘာဘုအပမာနာတုဘာဘုတုဘာကိဏာဘုဆိုပြီးတော့တတိယဇန်3ပုံရှိပါမယ်နောက်အဲ့ဒီခါစတုဒ္ဒဇန်နော်စတုဒ္ဒဇန်9ဘုံနော်ဒါကဝေဟဘုဘုံနော်ပြီးရင်အတ္တညတဘုံပြီးရင်အဝိဟာအတ္တပါတုဒ္ဒတာတုဒ္ဒတိအကနိဋ္ဌဆိုပြီးတော့ကျွန်တော်တို့သုဒ္ဓဝါဒနော်သုဒ္ဓဝါဒ5ဘုံဆိုတာကတော့ကျွန်တော်အနာဂံနဲ့ဓမ္မကြီးတွေပဲရှိတဲ့ဘုံ5ဘုံပါနော်ဒါကြောင့်ကျွန်တော်စာနေရာမှာအနာဂံဓမ္မကြီးတွေဒီလေဒီမှာအနာဂံဘဝကဟလာစုတိရင်လည်းစုတည်ပြီးတော့နောက်ဘဝတဘဝကြံအောင်မယ်ဆိုရင်လည်းဒီကြံတဲ့ဘုံတွေကိုမကျင်လေတော့ဒီသုဒ္ဓဝါဒတွေကပဲဟလာတစ်စင်းနဲ့တစ်စင်းမြင့်တဲ့ဘုံတွေမှာဆက်မြဲပြီးတော့ဟလာဒီမှာပဲစုတည်ဒါကြောင့်ကျွန်တော်တို့က32ဘုံလို့ပြောပေမဲ့ဒီသုဒ္ဓဝါဒ5ဘုံကတော့သုဒ္ဓဝါဒဖူးမရနော်သုဒ္ဓဝါဒကအနာဂံနဲ့ယန္နာပြမာတွေကိုကျွန်တော်ကဖူးလို့မရနိုင်ပါဘူး။ဘာကြောင့်လဲသူတို့ဒီကျွန်တော်တို့နေထိုင်ရာလူဘုံစတဲ့ဟလာကာမတဂရိဘုံဒီဘုံတွေကိုပြန်မလာတော့တဲ့ပုဂ္ဂိုလ်များဖြစ်ပါတယ်။နော်ဒါကိုကျွန်တော်တို့ကဒီသုဒ္ဓဝါဒ5ဘုံပါဝင်ဆိုရင်စတုဒ္ဓဇံ9ဘုံဆိုအဲ့တော့ဒီနေရာမှာပြောမယ်ဆိုရင်ရူပ16ဘုံလို့ပြောတဲ့နေရာမှာရူပဆိုတဲ့ရုပ်တရားရောနံတရားရောဟလာတွဲပြီးရှိနေတဲ့ဘုံက15ဘုံဖြစ်ပါတယ်။အဲ့ထဲမှာရူပလို့ပြောတဲ့အတွက်ရုပ်သက်သက်ပဲရှိတဲ့ဘုံရုပ်သက်သက်ပဲရှိတဲ့ဘုံကအတ္တညတဆိုတဲ့ဗြဟ္မာဘုံဒီရုပ်သက်သက်ပဲရှိတယ်တိတတ်တဲ့နာစိတ်စေတသိက်ဆိုတဲ့တရားတွေမရှိတဲ့ဘုံဒီအတ္တညတဘုံဖြစ်ပါတယ်နောက်တစ်ခါကျွန်တော်အဲ့ရနေတဆင့်ထပ်သွားရင်အရူပဗြဟ္မာဘုံ၄ဘုံဒါကအာကာတာနိစာယရဏဘုံဝိညာနိစာယရဏဘုံအာကိဉ္စညာယရဏဘုံနေဝတင်ညာနာတင်ညာယရဏဘုံဆိုပြီးတော့ကျွန်တော်အရူပဗြဟ္မာဘုံမှာ၄ဘုံရှိပါတယ်။ဒါကိုကျွန်တော်အုပ်စုအနေနဲ့ပြန်ပြောပြမယ်ဆိုရင်ဒုက္ခတိနော်ဒုက္ခတိအဲ့ဒါဒုက္ခတိဒီဘယ်ထဲမှာပါနေလဲဆိုရင်ကာမထဲမှာပါနေတဲ့ဒုက္ခတိနော်အဲ့တော့ကာမထဲမှာပါနေတဲ့ဒုက္ခတိက၄ဘုံကာမထဲမှာပါတဲ့ဒုက္ခတိနော်ကောင်းကျိုးချမ်းသာနဲ့ပြည့်စုံနေတဲ့ဒုက္ခတိဘုံက9ဘုံနော်ရူပဘုံက16ဘုံအရူပဘုံက4ဘုံဒါဆိုရင်အုပ်စုတွေနဲ့ပြန်ခွဲလိုက်တော့ကာမဒုက္ခတိ4ဘုံကာမတုဂတိ9ဘုံရ
ရူပ16ဘုံအရူပဗြဟ္မာ4ဘုံဆိုပြီးတော့အားလုံးပေါင်းရင်ကျွန်တော်တို့က30နဲ့တဘုံရှိပါတယ်เนาะဒါကိုကျွန်တော်ကဘုံမိစတုတ်ကတ်เนาะဘုံတွေနဲ့ပြဆိုတဲ့အပိုင်းဖြစ်ပါတယ်ဟုတ်ပြီနောက်က30ဘုံတို့ရဲ့တီနီယာเนาะ30ဘုံတို့ရဲ့တီနီယာเนาะတီနီယာဟိုကြည့်မယ်ဆိုရင်တက်မဲ့အဝိညာဏကเนาะဝိညာဏဆိုစိတ်ပေါ့เนาะအဲ့တော့နံတရားတွေဆိုမရှိဘူးဆိုတော့ကတက်မဲ့ဝိညာဉ်တွေမရှိဘူးဆိုတဲ့တက်မဲ့တွေเนาะအဲ့ဒါတွေရှိတဲ့ကဝိထုတောတောင်သမုတ်တရားမြင့်မို့တောင်စသည်ဒါတွေဒီအဲ့ဒါတက်မဲ့ပေါ့ဟုတ်ပြီเนาะတက်မဲ့တွေเนาะဒါတစ်ပင်နေပါလေဆိုလဲဒါအဝိညာဏကထဲမှာပါတယ်ဟုတ်ပြီเนาะဒါကျွန်တော်ရုပ်တည်းဖြစ်စဉ်ပေါ့ဒါရုပ်ပိုင်းမှာလေရုပ်ပိုင်းကဆရာဦးစိုးနိုင်အဲ့ဒါပို့ချပြီးဖြစ်ပါတယ်เนาะအဲ့တော့တက်ရှိเนาะကျွန်တော်တက်ရှိဓမ္မဝိဆိုလို့ကျွန်တော်ကတက်ရှိဆိုရင်တဝိညာဏကဝိထုဟလာတဝိညာဏကဆိုရင်တက်ရှိတွေဖြစ်တဲ့ငရေတိရစ္ဆာန်ပြိတ္တာသူကဲအပါဝင်ပေါ့เนาะလူတွေနတ်တွေဗြဟ္မာတွေတတ္တဝါတွေအားလုံးရဲ့ဖြစ်ရာတည်ရာကျင်လည်ကျက်စားရာစัจ java လာကဘာကြီးရှိပါတယ်တဲ့ဟုတ်ပြီเนาะဒီစัจ java လာကဘာကြီးကိုကျွန်တော်ကဒီမှာကြည့်မယ်ဆိုရင်ဟိုးအောက်ဆုံးကစာကြည့်မယ်ဆိုရင်ဟိုးအောက်ဆုံးမှာကျွန်တော်လေတုယူဇနာเนาะကဘာကြီးရဲ့အောက်ဇဂတာကာတဆိုရယ်ကောင်းငင်เนาะကောင်းငင်ဟင်းလင်းเนาะအဲ့ဒါလေတုယူဇနာဒီ9သိန်း6တောင်းနောက်တစ်ခါရေတုယူဇနာ4သိန်း8တောင်းမြေတုယူဇနာဒီ2သိန်း4တောင်းဟုတ်ပြီเนาะဒီမှာမြေတုယူဇနာ2သိန်း4တောင်းကိုပြန်ပြီးတော့ကျွန်တော်ခွဲခြားစိတ်ဖြာလိုက်တော့တိလာเนาะတိလာကြောက်เนาะကြောက်မြေဒီယူဇနာ2သိန်း2တောင်းဟုတ်ပြီเนาะအဲ့တော့ဒီမှာပန်တုเนาะပန်တုဒီနေရာမှာပန်တုเนาะပါဆောင်ရပန်ပါဆောင်တူတူပန်တုเนาะပန်တုเนาะပန်တုဆိုတာကကျွန်တော်တို့ဒါဗီဒီယိုမှာကြည့်ရင်တော့ရှုံမြေခေါ်တယ်ဟုတ်ပြီเนาะတကယ်တော့ပန်တုဆိုတာကတဲနဲ့ရှုံနဲ့ရောထားတာပေါ့เนาะပန်တုเนาะပန်တုတော့တဲရှော့တာရောထားတာကိုကျွန်တော်ပန်တုရဲ့အနဲ့ဒီယူဇနာ3,200,000ရှိပါတယ်ဟုတ်ပြီနော်အဲ့တော့ပန်တုဆိုတဲ့ဒီမှာကျွန်တော်တို့လူဆိုတဲ့လူပုံသားတွေဒီမြေရဲ့အထက်မှာရှိတယ်နော်အဲ့အောက်မှာကျွန်တော်တို့ငရဲကြီး8ထက်ဟလာငရဲကြီး8ထက်တစ်ထက်တစ်ထက်ယူဇနာ15,000နော်ပွားဝေးပါလေနော်အဲ့15,000ကိုကျွန်တော်တို့8နဲ့မြောက်လိုက်ရင်ယူဇနာ3,200,000ဆိုတဲ့ကျွန်တော်ငရေကြီး8ထက်ရဲ့ဒီကျွန်တော်တို့လူပုံအထိရောက်တဲ့နော်မြေအထိရောက်တဲ့ဆိုရင်ကျွန်တော်တို့ယူဇနာပေါင်း3,200,000ရှိပါတယ်နော်ဒါက30ဘုံတို့ရဲ့တီနီယာနော်ကဘာမြေတီနီယာကဘာမြေတီနေပုံဤလူကဘာမြေဤမြေနှစ်ကြောက်2မျိုးလုံးဤဒုတဲ့ဒီယူဇနာ2,400,000ဒါကုနာဝယ်ပြန်ပြီးတော့စာပိုင်းနဲ့ပြန်ဖော်ပြထားတာဖြစ်ပါတယ်နောက်တစ်ခါမြေတုယူဇနာ4ရေတုယူဇနာ4,800,000နော်အဲ့တော့ရေတုရဲ့အောက်မှာလေတုယူဇနာ9,600,000ရှိလေတုကပြင့်မှထားတယ်တဲ့နော်အဲ့တော့ဒီလေတုဤအောက်ဆုံး၌ပိုင်းခြားမရှိတဲ့နော်ခုနအဇဂတာကာတလို့ခေါ်တဲ့နော်အောက်ဆုံးကောင်းကင်ဟင်းလင်းကြီးနော်ဒီကဘာကြီးရဲ့အထက်ကောင်းကင်အောက်ကောင်းကင်နှစ်ခုကြားမှာနော်အထက်ကောင်းကင်နဲ့အောက်ကကောင်းကင်နှစ်ခုကြားမှာတည်ရှိနေပြီးတော့လေတုကတေပိုးဆောင်ကျင်းထား၍လေဤတဘာဝအလျက်ရွေလျောမှုရှိနေမည်ဖြစ်ပါသည်ဟုတ်ပြီနော်အဲ့တော့မြေရဲ့အထက်အောက်နှစ်ခုကြားမှာရှိနေတယ်ရှိနေပြီးတော့မြေတုပန်တုမြေအတွင်းမှာငယ်ကြီး8ထက်နော်ငရဲမြင့်ငယ်များအထက်အောက်ဆင့်ရှိနေကြတယ်ကဘာမြေပြင်ပေါ်၌လူဘုံတိရစ္ဆာန်ပြိတ္တာအတူတကယ်ဘုံတို့တည်ရှိကြတယ်အဲ့တော့ဒါကိုကျွန်တော်ဒီမှာကြည့်မယ်ဆိုရင်ငယ်ကြီး8ထက်ကျွန်တော်လူဘုံပေါ့ဟုတ်ပြီနော်ဒီအောက်ကရေတုဟုတ်လားတိလာနော်ရေတုရဲ့အထက်မှာတိလာနော်3,200,000ရှိတယ်တိလာရဲ့အောက်မှာပန်တု3,200,000ရှိတယ်ဒီပန်တု3,200,000ဒီငရဲကြီး8ထက်အဝိဇိငရဲမဟာတာပနာငရဲတာပနာငရဲမဟာရောရုဝငရဲရောရုဝငရဲနော်ရောရုဝနော်ရှာလေးကိုလိပ်ပြီးကျွန်တော်တို့ဖတ်ရမှာဖြစ်ပါတယ်နော်ရောရုဝငရဲတန်ဃာတငရဲက
ကာလတုတ်ငရဲတိမ်ဆုံးငရဲဆိုတော့ကျွန်တော်တို့ကငရဲကြီးရှစ်ထက်အဲ့ပေါ်မှာလူပုံရှိပါတယ်ဒါကြောင့်ငရဲကြီးအဲ့ဒါတစ်ထက်နဲ့တစ်ထက်ကွာဝေးဆိုရင်ယူဇနာ15000စီကွာဝေးပါတယ်15000စီ15000စီကွာဝေးတာဒီလူပုံထိရောက်တဲ့အထိဆိုရင်ကျွန်တော်ဒီမှာဝီစီငရဲကနေတိုင်းလိုက်ရင်ကျွန်တော်တို့အလုံးယူဇနာ3,200,000ရှိပါတယ်ကျွန်တော်တို့ဒီမှာဒါကြာလေးကိုဆက်ကြည့်မယ်ဆိုရင်ဒီငရဲကြီးရှစ်ထက်ဒီလူပုံကနေစပြီးတော့အောက်မှာအစင်းလိုက်ရှိနေပြီးတော့ကျန်တဲ့အပေ3ပုံနော်တရိษံဘုံပြိတ္တာဘုံပိတ္တာမုံနော်ပြိတ္တာရရစ်ပါပြိတ္တာနော်ပြိတ္တာဘုံအတုရကေဘုံနော်အတုရကာယနော်ကာယအတုရကေအဲ့တော့ဒီတရိษံရဲ့ပြိတ္တာရဲ့အတုရကေနော်ဒီ3ဘုံဟာကျွန်တော်တို့လူများနေထိုင်ရာလူဘုံမှာပဲကျွန်တော်တို့လာပြီးတော့တွဲဆက်ပြီးတော့နေကြတာဖြစ်ပါတယ်သူတို့မှာဘုံနေရာဌာနတိကျမရှိပါဘူးဟုတ်ပြီနော်ဒါကြောင့်ဒီနေရာမှာအပယ်4ဘုံဒီငရဲဘုံတစ်ဘုံဒီထဲအောင်အစင်းတည်ရှိတယ်ကျန်တဲ့တိရစ္ဆာန်ပြိတ္တာသူတကယ်3ဘုံဒီလူဘုံမှာပဲလာပြီးတော့ပေါင်းဆက်တည်ရှိတယ်လူဘုံကတော့ကျွန်တော်တို့ခုနပြောတဲ့ပန်တုဟုတ်လားနော်ပန်တုပထဝီဆိုတဲ့နေရာမှာကျွန်တော်တို့လူဘုံတည်ရှိမယ်အဲ့ဒီရဲ့အထက်မှာကျွန်တော်တို့ယုဂန္တုနော်ယုဂန္တုမြင့်မို့တောင်ရှိတယ်ပြောဟုတ်လားဒီပန်တုရဲ့အဲမှာမြင့်မို့တောင်ရှိတယ်ဟုတ်လားမြင့်မို့တောင်ရဲ့အလေလောက်မှာကျွန်တော်တို့ယုဂန္တုတောင်ရှိတယ်နော်ယုဂန္တုတောင်ဆိုတာကကျွန်တော်တို့စတုမာရိနတ်တီနော်စတုမာရိနတ်တုခေါ်တယ်နော်ကျွန်တော်ပြောတော့စတုမာရိလို့ပြောတယ်နော်စာတုမဟာရိနတ်ဘုံနော်ဒီယုဂန္တုတောင်နော်တခါကျွန်တော်တို့မြင့်မို့တောင်နော်ဒီမှာဆိုရင်တာဝရိန္ဒာနတ်များနေထိုင်ပါတယ်ဒါကြောင့်တာဝရိန္ဒာစာတုမာရိနတ်ဘုံနဲ့တာဝရိန္ဒာနတ်ဘုံဒီကျွန်တော်မြင်နဲ့ဆက်နေတဲ့နတ်များဖြစ်ပါတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်ယာမာကျွန်တော်ဒါကတော့လေ၌တည်သောနတ်နော်ယာမာဘုံနော်တုတိတာဘုံနေမာနရတိဘုံပရနေမိတဝတ္တဝတ္တိဘုံဆိုပြီးတော့ကျွန်တော်ကအဲ့ဒီ6ထက်နော်လူဘုံကနေကာမတုဂရီလို့9ဘုံလို့ပြောတဲ့လူဘုံကနေပြီးတော့နတ်ပြည်6ထက်ဒီထက်တဆင့်ဒီယူဇနာပေါင်း4,200စီကွာခြားပြီးတော့ကျွန်တော်တို့အထက်အောင်ပြရှိနေကြတာပဲဖြစ်ပါတယ်မဘုံနော်ရူပပြမဘုံဘုံဆိုရင်လည်းကျွန်တော်တို့ဒီမှာပထမဇန်3ဘုံဒီတပြင်းနဲ့ရှိတယ်ဒုတိယဇန်3ဘုံဒီတပြင်းနဲ့ရှိတယ်တတိယဇန်3ဘုံဒီတပြင်းထဲမှာရှိတယ်ဝေဟဖို့ဘုံနဲ့အတ္တညတ္တဒီတပြင်းထဲမှာပဲရှိတယ်ဟုတ်ပြီနော်အဝိဟာအတ္တပါတုတ္တတာတုတ္တတိအကရိဋ္ဌာကတော့အထက်အောက်ဒီကျွန်တော်တို့ယူဇနာပေါင်း9,500,800ယူဇနာဒီကွာခြားပါတယ်ဟုတ်ပြီနော်ကျွန်တော်ဒီနတ်ပြည်6ထက်ရဲ့အမြင့်ဆုံးပရဏိမတဝတ္တဝတ္တိဆိုတဲ့နတ်ပြည်မနမင်းကြီးရှိရနတ်ပြည်ဒီနတ်ပြည်ကနေပြီးတော့ကျွန်တော်ပထမဇန်အကွာဝေးသည်ယူဇနာဘယ်လောက်ရှိမလဲ9,500,800ကွာဝေးမယ်အဲ့လိုပဲပထမဇန်နဲ့ဒုတိယဇန်ဒီလည်းဘယ်လောက်ကွာဝေးမလဲ9,500,800ယူဇနာကွာဝေးပါမယ်အဲ့လိုတစ်ထက်ပထမဇန်ဒုတိယဇန်တတိယဇန်ပြီးရင်စတုဒ္ဓဇန်ဘုံဖြစ်တဲ့ဝေဟဘုံနဲ့အတ္တညတ္တကတပြင်းကြီးတဲ့တရှိနေပြီးတော့အဲ့ဒီရဲ့အထက်အဝိဟာဘုံဒီလည်းယူဇနာ9,500,800ယူဇနာကွာဝေးမှာဖြစ်ပါတယ်အဲ့လိုပဲအဝိဟာရဲ့အပေါ်မှာအတ္တပါလိုပဲရှိမယ်အတ္တပါရဲ့အပေါ်မှာလည်းတုဒ္ဒတ္တเนาะဒီတိုင်းပဲရှိမယ်တုဒ္ဒတ္တရဲ့အပေါ်မှာတုဒ္ဒတိเนาะဒီတိုင်းရှိမယ်အကတိထာဘုံမှာလည်း9,500,800ဟုတ်လားကွာဝေးမှာယူဇနာတွေကွာဝေးကြမှာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခါကျွန်တော်အကာတာနိစာယနာเนาะအကာတာယနာနိစာဆိုတော့အရူပဗြဟ္မာဘုံเนาะအရူပဗြဟ္မာဘုံเนาะအာကာတဟင်းလင်းပြင်เนาะအာကာတာနိစာယနာအဲ့တော့အရူပဗြဟ္မာကြီးတွေရဲ့သူတို့ရဲ့ဇံဟုတ်လားစိတ်တွေရှိနေရာကိုပဲเนาะယတနာအာယတနာเนาะဒါရေးချလေးအာယေချအာယတနာဆိုသူတို့ရဲ့ဇန်စိတ်တွေရှိနေတာလေးကိုပဲအာကာတာနိစာယနာဆိုကျွန်တော်ကြိုက်တယ်ထိတွေ့ပြီးတော့ဒီလိုလှုပ်လို့ရတဲ့ဘုံမျိုးမဟုတ်ဘူးအရူပဗြဟ္မာဘုံเนาะအဲ့တော့သူတို့ရဲ့ဇန်စိတ်ရှိနေရာလေးကိုပဲကျွန်တော်အာကာတာနိစာယနာဘုံလို့ခေါ်မယ်ဒါဒီတဲ့ယူဇနာ9,500,800ကွာဝေးမှာဖြစ်ပါတယ်เนาะအဲ့ကနေဝိညာဉ်နိစာယနာဘုံเนาะဒါလည်းဒီတိုင်းပဲ9,500,800
8000ယူဇနာကွာဝေးမယ်ဟုတ်လားဝိညာဉ်စာပြီးရင်အာကိန်စင်ညာယရဏဟုတ်လားဒါလည်း9သိန်း9သန်း9သိန်း8000ယူဇနာကွာဝေးမှာဖြစ်ပါတယ်နောက်နေဝတ္တညာနာတညာယရဏဘုံလည်းယူဇနာပေါင်း9သန်း9သိန်း8000ယူဇနာကွာဝေးမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါတွေကတော့ကျွန်တော်တို့32ဘုံကတော့ကျွန်တော်တို့32ဘုံအဆင့်လိုက်အဲ့တော့ပယ်4ဘုံနော်ပယ်4ဘုံပယ်4ဘုံဒုက္ခတိ4ဘုံနော်ကုသိုလ်ကောင်းမှုကျင်းတာနော်အပ္ပါယနော်အပ္ပါယအပယ်ဆိုအပ္ပါယနော်ကုသိုလ်ကောင်းမှုတွေနော်အများကြီးလုပ်ခွင့်မရှိဘူးနော်ကုသိုလ်ကောင်းမှုတွေများစွာလုပ်ခွင့်မရဘူးဟုတ်ပြီနော်ဒီမှာကုသိုလ်ကောင်းမှုပြုခွင့်မရဘူးနော်ကျင်းတယ်ကုသိုလ်ကောင်းမှုတွေနဲ့ကျင်းတယ်တနည်းအားဖြင့်ကုသိုလ်ကောင်းမှုတွေများစွာလုပ်ခွင့်မရဘူးနော်အကုသိုလ်သာဖြစ်များတဲ့ဘုံကိုကျွန်တော်အပ္ပါယနော်အပယ်ဘုံလို့ခေါ်ပါတယ်ဟုတ်ပြီနော်ဒါတွေကကျွန်တော်နော်ဒါကျွန်တော်လူပုဂ္ဂိုလ်များဖြစ်တဲ့အတွက်ဒါကတော့ကျွန်တော်နားလေလွယ်အောင်ဒီတိုင်းပဲသွားမယ်ကျွန်တော်တို့ဟောလာဆရာတော်တန်ဃာတော်ကြီးနေနဲ့ကတော့ဒါတွေကိုဟလာပုတ်ဖြတ်ပုတ်ဆက်တွေနဲ့ကျွန်တော်တို့ဒါဟလာမူလတန်းတို့ပထမငယ်ပထမလက်ပထမကြီးတန်းတွေနော်ဒါတွေမှာပုတ်ဆက်ပုတ်ဖြတ်တွေနဲ့ကျွန်တော်တို့ဒါတုတ်တန်တွေပေါ့နော်ဒါဒီကြီးတွေအများကြီးကိုတုတ်စင်တွေနော်အများကြီးကိုလိလာပြီးတော့မှဒါတွေကျွန်တော်ပုတ်ဆက်ပုတ်ဖြတ်တွေနဲ့သွားမှာဖြစ်ပါတယ်ဒါတွေသွားနေဖို့လဲတပည့်မိတ်ဆွေတို့ကျွန်တော်တို့မှာအချိန်မရှိတော့ပါဘူးနော်အဲ့တော့ဒါတွေကကျွန်တော်တို့ကိုရင်လေးဘဝတွေကဟုတ်လားလေးလာခဲ့ကြကြက်မှတ်ခဲ့ကြရတာဖြစ်ပါတယ်အဲ့တော့အခုဒီနေရာမှာတော့ကျွန်တော်ကလူပုဂ္ဂိုလ်များဖြစ်တဲ့အတွက်လူပုဂ္ဂိုလ်များနားလေအောင်အပါယနော်အပေဘုံဒီပါဖြစ်တယ်ကုသိုလ်ကောင်းမှုတွေကင်းတယ်တနည်းအားဖြင့်ကုသိုလ်ကောင်းမှုတွေများစွာပြုလုပ်ခွင့်မရဘူးတဲ့ဟုတ်ပြီနော်တချို့ရှိကြပါတယ်ဟုတ်ပြီလားကြောင်လေးကဟုတ်လားခွေးလေးဟုတ်လားနှုတ်တိုက်နေတာတို့ဟုတ်လားဒါမျိုးလေးတွေမိသားစုကလေးတွေတချို့ပြိဿလေးတွေမှာတွေ့ကြရမှာဖြစ်ပါတယ်အဲ့တော့သူတို့ကကုသိုလ်ကောင်းမှုလုံးဝမရှိတာလားဆိုတော့လုံးဝမရှိတာမဟုတ်ပါဘူးဘာမရှိဘူးလဲကုသိုလ်ကောင်းမှုများစွာလုပ်ခွင့်မရတဲ့เนาะအကုသိုလ်တွေဒါအဖြစ်များတာကိုပေပုံလို့ခေါ်တယ်เนาะပေပုံ၄ပုံရှိတယ်ရေเนาะနိယယတရိစ္ဆန်เนาะတရိစ္ဆန်နเนาะပိတ္တာပိတเนาะအတုရကာယเนาะအတုရကေအတုရာကာယဆိုတော့ကျွန်တော်တို့ဒီမှာပယ်၄ပုံရှိပါတယ်เนาะပယ်၄ပုံဆိုရင်ကျွန်တော်တို့နိယယဆိုငရေเนาะနိယယเนาะနိယယဆိုငရေကနိကင်းတာเนาะကင်းတာဘယ်ကနေကင်းနေလဲဆိုရင်ချမ်းသာဒုက္ခတွေကနေကင်းနေတာကိုနိယယเนาะနိယယလို့ခေါ်ပါတယ်เนาะတိဋ္ဌာနเนาะတိဋ္ဌာနဆိုရင်တိဋ္ဌာန်တွေနဲ့ပတ်သက်ပြီးတော့တိဋ္ဌာန်တွေဒီဖီလာဖြစ်နေဒါတွေနဲ့ဖီလာဖြစ်နေဆိုကုသိုလ်ကောင်းမှုတွေနဲ့ဖီလာဖြစ်ဟာလာကောင်းကင်ကြီးနဲ့လည်းဖီလာเนาะဒီလိုနေကြတယ်เนาะပိဋ္ဌာတွေမှာဆိုလို့ရှိရင်လည်းပိဋ္ဌာဘုံတွေအကြောင်းเนาะပိဋ္ဌာတွေကဘယ်လိုနေကြတယ်ဘယ်လိုစားကြတယ်ဟလာဘယ်လိုတက်တန်းနေရှိပြီးတော့ဘယ်လိုတွေတည်ရတယ်တည်နေကြတယ်နောက်တစ်ခါကျွန်တော်လူတွေကြားမှာနေတာတွေရှိတယ်နောက်တစ်ခါအတုရကာယเนาะအတုရကေလို့ဆိုတဲ့အတုရကေကြီးတွေဟာပိဋ္ဌာပေတเนาะပိဋ္ဌာအကြီးစားเนาะဒါတွေဆိုရင်လူမနီးသူမနီးနဲ့မြေချောင်းအင်းအိုင်တောတောင်သမုတ်တရားဒါဒီလိုနေရာတွေမှာနေကြရတာတွေကိုကျွန်တော်တို့ကတစ်ခုချင်းစီသိကြရမှာဖြစ်ပါတယ်เนาะကျွန်တော်တို့ငရေဟုတ်เนาะငရေဘုံဆိုတာနဲ့ကဟလာငရေဘုံဆိုတာချမ်းသာဒုက္ခရခွင့်မရှိဘူးဆင်းရဲအတိတာဖြစ်တော်သူများကိုငရေနိယယငရေသားများလို့ခေါ်တယ်ဒီငရေသားများနေရာအရက်ကိုငရေဘုံလို့ခေါ်တယ်အဲ့တော့ပြောလို့ရှိရင်ချမ်းသာဒုက္ခဟလာကျွန်တော်လူတွေဖြစ်လာတယ်ဟောလူတွေဖြစ်လာတယ်လူတွေဖြစ်တော့ဘာဖြစ်လဲလူချမ်းသာကိုလိုချင်တယ်လေနတ်ဖြစ်တော့နတ်ချမ်းသာကိုလိုချင်တယ်အဲ့တော့ချမ်းသာကိုတောင်းတကြတာပဲချမ်းသာကိုလိုချင်ကြတာပဲလိုချင်တယ်ရချင်တယ်လူချင်းရကျင်ပေမဲ့ကျွန်တော်တို့ကဟာလာဒီထဲမှာလူဖြစ်လာတဲ့အချိန်မှာလူချမ်းသာကိုခံစားကြရတယ်ရှိတယ်ဟာလာလူချမ်းသာကိုအပြည့်အဝခံစားရတဲ့လူရှိတယ်အပြည့်အဝမခံစားရတဲ့သူတွေရှိတယ်ဟာလာအဲ့ထဲမှာဒီငရဲပုံသားတွေကြတော့ဟာလာချမ်းသာဒုက္ခရခွင့်ကိုမရှိဟုတ်ပြီနော်ဆင်းရဲအတိတာဖြစ်တယ်ဘလို့ဆင်းရဲအတိဖြစ်လဲဒါတွေကိုကျွန်တော်ကတစ်ခုချင်းစီကျွန်တော်ဒီပုံပိုင်းမှာဟောပြသွားမှာဖြစ်ပါတယ်အဲ့တော့ငရဲကြီး၈ထက်နော်ငရဲကြီး၈ထက်နာမည်တွေကိုရင်ပြောမယ်ဆိုရင်တိန်ဇိုးငရဲနော်တိန်ဇိုးငရဲဇာခွဲလုံးကြီးတင်တစ်ချောင်းကင်းဇိုးနော်ဝါလုံးနဲ့ဝါနော်ဝါနဲ့တတ်လိုက်တယ်ငါတံဝါတတ်နော်အဲ့တော့
တင်ဇိုးငရေကာလလာကြီးနော်လာလေးလေးရတယ်လာကြီးကာလတုံးငရေတန်ဃာတငရေရောရူဝငရေမဟာရောရူဝငရေတာပနငရေမဟာတာပနငရေဝီဇိငရေနော်ဝီဇိငရေကတော့ပြင်းထန်လို့မဟာတက်ပြီးတာအဲ့တော့ဝီဇိငရေဆိုတော့ငရေကြီးရှစ်ထက်ရှိပါတယ်အဲ့တော့လူပုံနဲ့ငရေကြီးရှစ်ထက်တစ်ထက်နဲ့တစ်ထက်ကွာဝေးသည်ယူဇနာ15000အဲ့တော့မဟာဝီဇိငရေကြီးမှလွဲပြီးတော့ကြံငရေငယ်ကြံငရေကြီး9ထက်နော်အဲ့တော့ဒီမှာကျွန်တော်ငရေ8ထက်ရှိတဲ့နေရာမှာခုနဝီဇိနံပါတ်8ဖြစ်တဲ့အဝီဇိငရေပေါ့နော်မှာအဝီဇိငရေဒီဝီဇိငရေကိုတော့ခြံထားလိုက်အောင်နဲ့ခြံထားလိုက်ပြီးတော့ကြံတဲ့ငရေကြီး8ထက်ပိန်စုံငရေကာလတုတ်ငရေသံဃာတငရေရောရူပငရေမဟာရောရူပငရေတပနငရေမဟာတပနငရေဆိုတဲ့ဒီငရေကြီး9ထက်ဒီတစ်ကနေ9ထိငရေကြီး9ထက်ကတော့ဘယ်လိုတည်ရှိမလဲအလျားယူဇနာ1000နယ်ယူဇနာ1000ဆိုတော့ဟုတ်လားယူဇနာ1000စီကျေဝင်းပါတယ်เนาะဒါတယူဇနာကိုကျွန်တော်ရရှိလက်ထက်ကတယူဇနာဆိုတဲ့အကွာဝေးနဲ့အခုခေတ်ကျွန်တော်မိုင်းကွာဝေးနဲ့တိုင်းတဲ့ခါမှာတချို့ဟုတ်လားမြင်ကလေးနေကြောက်၎င်းဟုတ်လားကာလကြာလာတဲ့အတွက်ဟုတ်လားဒီရွေလျောလာတဲ့ဟုတ်လားရေကြောင်း၎င်းမြေကြောင်း၎င်းဒါတွေရွေလျောလာတဲ့အတွက်ကျွန်တော်တချို့နေရာတွေမှာ9မိုင်တချို့နေရာတွေမှာ10မိုင်တချို့နေရာဆိုရင်73မိုင်လောက်ထိကွာဝေးနေတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်ငယ်ကြီး8ထက်မှာအပေါ်ကနေ1ကနေ9ထိသည်လျားယူဇနာ1000နယ်ယူဇနာ1000ထိကျယ်ဝန်းပြီးတော့အောက်ဆုံးဖြစ်တဲ့မဟာဝီဇိငယ်ကြီးကြတော့မှဟုတ်လားဒီမှာယူဇနာဘယ်လောက်ပဲလဲ100အနံကလည်းယူဇနာ100အမြင့်ကယူဇနာ9ယူဇနာဟုတ်လားဒီမှာကျွန်တော်ဒီပုံမှာတော့ကြတော့အမြင့်မရှိဘူးဟုတ်ပြီနော်အလျားနဲ့အနံနှစ်ခုပဲရှိတယ်ဒီမဟာဝီဇိငယ်ဒီဝီဇိငယ်ကြတော့မှကျွန်တော်ဒီမှာအလျားလည်းရှိတယ်အနံလည်းရှိတယ်အမြင့်လည်းရှိတယ်သူကဘလို့တည်ရှိနေလဲဆိုရင်4000ဆက်ဆက်เนาะအသေးပိတ်ထားတဲ့4000ဆက်ဆက်တစ်တာကြီးပါတဲ့เนาะ4000ဆက်ဆက်တစ်တာပုံမျိုးကြီးเนาะဒီလိုပုံမျိုးကြီးကိုအဲမှာကျွန်တော်ဒီငရဲသားတွေကဟုတ်လားဒါရှေ့ကြရင်လည်းတွေ့ရပါလို့မယ်เนาะအဲ့တော့အကြားလက်မရှိတဲ့เนาะအကြားလက်မရှိတဲ့3မျိုးเนาะဒါတွေနဲ့ပြည့်ကျက်ညက်သိပ်ပြီးတော့နေကြရမှာเนาะဒါကိုကျွန်တော်တို့ကအဲကြောင့်သူ့မှာအလျားယူဇနာ100ပဲရှိတယ်ကျင်းချင်းလေးเนาะအနံယူဇနာ100เนาะအပေါ်ကယူဇနာ1000နဲ့စာလိုက်ရင်100ဆိုတာအင်တန်သေးသေးလေးဖြစ်သွားပါပြီเนาะအဲ့ဒီကနေမြင့်9ယူဇနာเนาะဒါဒီမဟာဝီဇိငရေဖြစ်ပါလေအဲ့တော့အောက်ပါဓမ္မပဒလေးကမဟုတ်မမှန်ပြောဆိုတော်သူပြုပြီးလျင်ငါမပြုလုပ်ဘူးဆိုတော်သူထိုသူနှစ်ယောက်တို့သည်တမလုံးဘဝ၌ငရေခံရတာချင်းသူကုန်ဤဟုတ်ပြီနော်ဒါကဘုရားရှင်ဟာဒါတော့ရာဟုလာကိုလည်းဆုံးမတယ်ညီတော်အနန္ဒာကိုလည်းဆုံးမထားတာရှိပါတယ်ဟုတ်ပြီနော်ရေပုသားဆိုရင်ရေပွေမျှပဲမဆိုဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာအခုကျွန်တော်တို့ဘာဝတိလာဒါကိုလည်းပြန်ဆင်ခြင်ကြည့်မှုတာဝါဒကံလိန်လေတဲ့ကံကိုကျူးလွန်ကျန်တဲ့ကံကျူးလွန်မှုကလွယ်လေးဖြစ်နေနော်ဒါကြောင့်ကျွန်တော်တို့ဘုရားရှင်ဒီမှုတာဝါဒကံကိုထူးဆောင်ထိန်မှုမှာပါတယ်နောက်တစ်ခါဒီငရေကြီး8ထက်နော်ငရေကြီး8ထက်ငရေကြီးရဲ့အကြောင်းနော်ဒီငရေကြီးရဲ့အကြောင်းကိုကျွန်တော်ဒီမှာပြောမယ်ဆိုရင်တိမ်ဆုံးငရေနော်တိမ်ဆုံးငရေနှစ်က900ငရေနှစ်က900ဖြစ်ပါလေအဲ့လားငရေနှစ်က900အဲ့တော့ဒီနေရာမှာငရေရင်းတွေကငရေသားတို့ရဲ့တကူလုံးကိုအပိုင်းပိုင်းဖြတ်နော်တန်တင်မုတ်ကြီးများဖြင့်ကြေမွအောင်ထုအဲ့တော့သူကဒီနေရာမှာအတိုင်းတာမရှိဘူးဖြတ်ချင်တယ်လို့သူဖြတ်မှာနော်အပိုင်းပိုင်းဖြတ်ပြီးရင်တန်တင်းပုတ်တွေနဲ့ထုပြီးရင်ညင်းစေတက်ဖြတ်အဲ့တော့အကုသိုလ်ကံမကုံမချင်းအဖန်တလဲလဲနော်အဖန်တလဲလဲပြန်လဲအသက်ရှင်နော်အဲ့တော့တိန်ဇိုးနော်တင်ဇိုးဆိုတာဒါပဲအဖန်ထထဖြစ်နေတာကိုတင်ဇိုးဟုတ်ပြီနော်အဖန်ထထဖြစ်နေတာအဖန်ဟုတ်လားအကုသိုလ်ကံမကုံမချင်းအဖန်ရှင်ပြီးတော့ပြန်ပြီးတော့အသက်ရှင်နေတာပြီတိမ်ဆိုးပဲဟုတ်ပြီနော်တိမ်ဆိုးပဲအဲ့တော့မြတ်တစေတက်ဖြတ်ညင်းစေခြင်းကိုခံနေရသောငရဲသားတို့ဤနေရာကို
တိန်ဆုံငရေဟုခေါ်သည်အဲ့တော့ကျွန်တော်တို့ဒီမှာဒါကတိန်ဆုံငရေဆိုတာကျွန်တော်တို့ဒီမှာငရေကြီးရှိတဲ့မှာဆိုရင်ဒါအသက်တာဆုံးငရေနော်အသက်တာဆုံးငရေနော်အပေါ့ပါဆုံးငရေပေါ့ဟုတ်ပြီနော်ဒီအပေါ့ပါဆုံးငရေမှာတော့ဒီမှာဘယ်လိုခံနေရလဲတကိုယ်လုံးကိုပိုင်းပိုင်းဖြတ်ခံနော်တကူလုံးငရဲသားတွေကလည်းအပိုင်းပိုင်းဖြတ်နော်တန်တင်းပုံကြီးတွေနဲ့ကြေမွအောင်ထုလာညင်းစေတက်ဖြတ်ပြီးတော့အကုသိုလ်ကံမကုံမချင်းနော်တစ်ဖက်မှာပြန်ပြီးတော့အသက်ရှင်အဲ့တော့ညင်းစေတက်ဖြတ်ခြင်းကိုခံနေရတဲ့ငရဲသားတွေဌာနသိစုငရဲလို့ခေါ်တယ်အဲ့တော့ဒီငရဲဘုံကိုရောက်တယ်ပေါ့နော်ဒီငရဲဘုံကိုရောက်တယ်ဆိုတော့ကျွန်တော်တို့ဒီမှာစုတည်ကြတယ်စုတည်ကြတယ်ဆိုတဲ့အချိန်မှာယမမင်းဟုတ်ပြီနော်ယမမင်းနော်ဒါယမမင်းယမမင်းတို့ဆိုလဲဒါနတ်ပိတ်တာခေါ်မယ်ပေါ့နော်အဲ့တော့ယမမင်းတို့ဟုတ်လားပြင်ဒါတို့ဒီနတ်တီလိုပဲကုသိုလ်ရဲ့အကျိုးခံစားရတဲ့အချိန်ရှိတယ်ပိတ်တာတွေလိုပဲကျွန်တော်တို့ဒီမှာဟုတ်လားဒီအကုသိုလ်ရဲ့အကျိုးတွေခံစားကြရတာရှိတယ်နော်အဲ့တော့ဟုတ်လားတတဝါတစ်ခုဟုတ်လားငရဲကြတော့မယ်ဆိုတော့ဒီမှာစစ်ဆေးခံရနော်စစ်ဆေးခံရတယ်ဒီမှာယမမင်းကျွန်တော်တို့ဒီမှာသူ့ရဲ့တမန်ကြီးပေါ့ဟုတ်လားဒီမှာရှိတယ်ပေါ့အဲ့တော့ဒီမှာပြောရလို့ရှိရင်ယမမင်းကြီးကမေးပါတယ်အဲ့တော့ခလေးဘဝနော်ခလေးသူငယ်တွေကိုမြင်တဲ့အခါမှာတန်ဝေကများဖြစ်သလားနော်တန်ဝေကများဖြစ်သလားဆိုတော့ပရိသန်ဒီပေါ့ဟုတ်တော့ဒီပရိသန်ဒီမှာဟုတ်လားဒီပရိသန်ဒီဝမ်းထဲမှာနေခဲ့ရတဲ့ဒုက္ခတွေပရိသန်ဒီဒုက္ခဟုတ်ပြီနော်အဲ့တော့ပရိသန်တွေကဒုက္ခဆပြီးတော့ဒီခလေးငယ်တွေဆိုရင်ကိုယ်ကိုမသွားနိုင်မလာနိုင်မစားနိုင်မတောက်နိုင်အဲ့တော့ပရိသန်ဒီကာလမှာဆိုလို့ရှိရင်လည်းလာမစင်ပုံနော်မစင်ပုံအစာဟောင်းနဲ့အစာတစ်ကြားမှာခုပြီးတော့လာကြက်တဲပြင်းမြောင်းစွာနော်အမိဝမ်းကိုကြောပေးပြီးတော့ဆင်းရဲကြက်တဲစွာနဲ့နေခဲ့ရတဲ့ပြိတ္တန်တွေကစားပြောဟလာခလေးဘဝနော်ခလေးဘဝမှာလည်းကိုယ်တိုင်မလုံနိုင်မကိုင်နိုင်မစားနိုင်မတောက်နိုင်ဟလာကိုယ်မှာဖြစ်နေတဲ့ပြောစိတ်ကိုက်နေလဲပြောစိတ်ကိုက်တာအစဟလာမပြောနိုင်တဲ့နော်ဘာမှမသိတဲ့ခလေးဘဝကိုဖြတ်တန်းရတဲ့အချိန်မှာတန်ဝေကညံများဖြစ်ခဲ့သလားမေးပါတယ်နော်မေးတဲ့အချိန်မှာမဖြစ်ခဲ့ပါဘူးဟုတ်ပြီနောက်တစ်ခါသူအိုဟလာအိုလာတဲ့အခါမှာကောတန်ဝေကတွေဖြစ်ခဲ့ပြီလားဟုတ်ပြီနော်အစသည်ဖြင့်ဒီလိုတွေကျွန်တော်တို့ကမေးပါတယ်နော်တခါသူနာနော်သူနာနော်နာတဲ့သူတွေနာတဲ့အချိန်မှာကောဟလာဒီနာရတဲ့ဒုက္ခဟလာဒီဟာကဆင်းရဲပါတယ်ဆင်းရဲလေစွာဆိုတဲ့တန်ဝေကညံများဖြစ်ခဲ့ပါသလားဟုတ်ပြီနော်အဲ့တော့ဒါတွေမေးပါတယ်နော်အဲ့တော့နောက်တစ်ခါသူသေးတွေတွေ့မယ်နော်သူသေးတွေတွေ့မယ်ဆိုတော့အော်ဒီမှာကံတစ်ခုတော့ကုန်ပြီဆိုပြီးတော့ဟုတ်လားအော်တတ္တဝါတွေဟာပရိသတ်နေမွေးလာခြင်းသည်ပြည့်စုံမှုအတွက်ပါလားဆိုတဲ့တန်ဝေကညံများဖြစ်ခဲ့သလားဟုတ်ပါအဲ့တော့မဖြစ်ခဲ့ဘူးဟုတ်ပြီကဲဒါဆိုရင်နောက်တစ်ခါအကျဉ်းသားတွေငါအကျဉ်းသားတွေချီနှောင်ခံထားမယ်ရိုက်နှက်နှိပ်စက်တွေခံပြီးတော့ဟုတ်လားသွားခြင်းဟာသွားလို့မရနေစားခြင်းဟာစားလို့မရတဲ့ကျင်းသားတွေရဲ့မြင်ဘူးလားမြင်ဘူးတဲ့ဆိုရင်ဒီကျင်းသားတွေကိုမြင်တဲ့အချိန်မှာဟောဟလာဒီအကုသိုလ်ရဲ့ကံရဲ့အကျိုးတွေနော်အဲ့တော့ဒီအကုသိုလ်ကံရဲ့အကျိုးဒုက္ခတွေကိုမြင်ပြီးတော့ဟောတန်ရောဒီတန်ဝေကညံများဖြစ်ခဲ့သလားနော်ဒါကိုစစ်ပါတယ်နော်ဒါကိုစစ်တဲ့အချိန်မှာဒါကိုစစ်တဲ့အချိန်မှာတစ်ချိန်မှတန်ဝေကမပြတော့ဘူးဆိုတော့အဲ့မှာသူ့ရဲ့အကုသိုလ်ကံအလျောက်နော်ငရဲကြီးရှစ်ထပ်သွားပါတယ်နော်ငရေကြီးရှစ်တက်ကိုသွားပါတယ်သွားတဲ့အချိန်မှာခုနပြောတဲ့သိစုံငရေဒီခန္ဓာကိုယ်တစ်ကိုယ်လုံးကိုအပိုင်းပိုင်းဖြတ်အဲ့တော့အကုသကံမကုန်မချင်းနော်သိစုံနော်သိစုံဆိုတဲ့သဘောဒီအဖန်ဖန်တက်ရှင်တာနော်အဲ့တော့ဒီဆင်းရဲဒုက္ခကြီးကြီးလုံးလို့သိခြင်းပါတယ်ဆိုလဲသိလို့မရဘူးအဲ့တော့အကုသကုံကံမကုန်မချင်းဟုတ်လားပြန်လဲအသက်ရှင်နေရတာဟုတ်ကျွန်တော်သိစုံငရေအဲ့တော့သိစုံငရေရဲ့နှစ်ဒီ900နော်ငရဲတစ်ဒီ900နော်900အဲ့တော့900ဆိုအဲ့တော့တရက်ဆိုရင်ပဲကျွန်တော်လူသက်နဲ့တွေ့ရင်9သန်းနော်လူတွေရဲ့9သန်းနော်9သန်းနော်စတုမာရိ900အဲ့တော့ဒီလိုတက်တန်းနေအကြာကြီးနေကြရနောက်တစ်ခါကျွန်တော်ကာလတုတ်ငရဲနော်ကာလတုတ်ငရဲနော်အဲ့တော့ကာလတုတ်ငရဲဆိုငရဲ1000ဟုတ်လားငရဲသိစုံငရဲရဲ့တက်တန်းနှစ်ဆကြာသွားပြီ။ဒီလိုနှစ်ဆကြာသွားတဲ့ငရဲသားတွေကငရဲတွေနဲ့ငရဲသားတွေကိုဘယ်လိုလုပ်လဲဆိုတော့ဖြတ်တော့မယ်။ဟုတ်လားခုနသိန်းစုငရဲတုန်းကဖြတ်ချင်တဲ့နေရာကိုဖြတ်ချင်တယ်လို့ဖြတ်တာ။သူတို့ကြတော့ဘာလဲဆိုရင်ညင်းနဲ့ကျိုးတွေ။အခုခေတ်ဆိုပေကျိုးလို့ကျိုးမျိုးတွေပဲ
ဟုတ်ပြီနော်အဲ့တော့ဒါကိုဘယ်နေရာကိုဖြတ်မယ်လက်ရဲ့ဘယ်နေရာလေးကိုဖြတ်မယ်ဟလာခန္ဓာကိုယ်ရဲ့ဘယ်ကနေဘယ်ထိဖြတ်မယ်ဆိုတာတွေကိုမြင်းနဲ့ကြိုးတွေနဲ့ဟလာအရင်တိုင်းထွာပါနော်မြင်းနဲ့ကြိုးတွေနဲ့တိုင်းထွာပြီးတော့မှအဲ့မှာဟလာဒီခုတ်ခံမဲ့သူကခုနပြောတယ်ခုတ်ခံလို့ဟလာရုပ်တရက်ခုတ်ခံလိုက်ရရင်တော်သေးရဲ့ဟလာဒီအယုံမြင်းနေနဲ့တိုင်းပြီးမှခုတ်ခံရမယ်ဆိုတော့စဉ်းစားကြည့်တော့လေငါခုတ်တော့မယ်လာနေပြီဆိုဟုတ်ပြီနော်အဲ့တော့ခံရမဲ့ဒုက္ခတွေအဲ့တော့တိပြီးတော့မဲ့လေထွက်ပြေးလို့လည်းမရရှောင်တိန်လို့လည်းမရဒါကြောင့်လေအကုသိုလ်ကံနော်အကုသိုလ်ကံနေမကုံမချင်းနော်ဒီလိုပဲအဖန်တလဲအဖန်တစ်ထပ်ပြန်ပြီးအသက်ရှင်နော်ခုတ်ဆွေတက်ဖြတ်ခြင်းကိုခံနေရတဲ့ငရဲသားတွေကိုကာလတုတ်ငရဲလို့ကျွန်တော်ကဟောပါမယ်နောက်တစ်ခါကျွန်တော်ရဲ့ကာလတုတ်ငရဲသားတွေရဲ့နေရာဌာနနောက်တစ်ခါအစင်းထပ်ပြီးတော့နှိမ်သွားပါပြီနော်တန်ဃာတငရဲနော်တန်ဃာတငရဲဆိုငရဲနှစ်ပေါင်း2000ဟောနှစ်ဆတက်သွားပြီငရဲနှစ်ပေါင်း2000ငရဲဒိဋ္ဌိကနေပြီးတော့ငရဲသားတို့နော်အလျံတပြောင်ပြောင်တောက်လောင်တော့တံမြေပြင်အတွင်း၌ခါးတို့တိုင်အောင်မြုပ်ထားပြီးအလျံပြောင်ကြီးတန်တောင်ကြီးတို့သည်ရက်လေးမျက်နှာမှာလှဲ့ကြထွက်၍ကြိတ်ချီတက်ဖြတ်တော်လေအကုသိုလ်ကံမကုန်မချင်းအဖန်တလဲပြန်လဲအသက်ရှင်ရဲ့မြဲတစီမုံညံ့ကြည်မွအောင်ကြိတ်ခံနေရသောငရဲသားတို့နေရာဌာနကိုတန်ဃာတငရဲဟုခေါ်တယ်အဲ့တော့ဒီငရဲရင်းကနေပြီးငရဲသားတွေကိုတံမြေပြင်ဟုတ်လားတံမြေပြင်နော်တောက်လောင်နေတဲ့အလျံတပြောင်ပြောင်တောက်လောင်နေဆိုဟုတ်လားဒီမှာကျွန်တော်ရေစုနေတဲ့ရေနွေးတောင်မှဟာလာဘယ်လောက်ပူလဲဆိုရင်တန်ဆိုတော့တန်ဒီတောက်လောင်နေလဲဆိုစဉ်းစားကြည့်ပေါ့နော်အဲ့တော့တန်မြေပြင်မှာခါးကိုတဝက်တိုင်အောင်ပြုတ်ပြီးတော့နော်အလျံပြောင်ကြီးနော်တန်တောင်ကြီးတွေနော်အဲ့တော့မြုပ်ထားပြီးခါးကိုမြုပ်ထားတဲ့အတွက်ထားလို့လည်းမရရွှေ့လို့လည်းမရတွားလို့လည်းမရနော်ဒီမှာတန်တောင်ကြီးတွေကအဲ့မှာလာပါပြီနော်အရှိရလာတယ်နောက်ကလာတယ်မြောက်ကလာတယ်တောင်ကလာတယ်ဆိုတော့ရက်လေးမျက်နှာနော်အလှည့်ကြကြိတ်ချီပြီးတော့တက်ဖြတ်တော်လေနော်အကုသိုလ်ကံမကုံမချင်းနော်အဖန်တလဲပြန်လဲအသက်ရှင်ရဲ့မြဲတစီမုံညံ့ကြည်အောင်အကျိတ်ခံနေရတဲ့ငရဲသားတို့ရဲ့နေရာဌာနကိုတန်ဃာတငရဲလို့ခေါ်တယ်ဟုတ်ပြီနော်ဒါနဲ့ပတ်သက်လို့ရရှင်ဒီကျွန်တော်တို့ကောတလတိုင်းရှင်နော်ပတိနေကောတလကြီးကိုကျွန်တော်ဒီဥပမာလေးပေးပြီးတော့ဟလာဆုံးမခဲ့ဘူးတာရှိပါတယ်နော်အရင်လေးမျက်နှာကနေတန်တော်ကြီးတွေလာနေပြီဟလာဒါကိုသူ့ရဲ့ကြမ်းတမ်းနေတဲ့စိတ်တွေကိုယဉ်ကျေးအောင်ဟလာဘုရားရှင်ကဆုံးမခဲ့တာရှိပါတယ်နောက်တစ်ခါကျွန်တော်နံပါတ်4ရောရူပငရေနော်ရောရူပငရေဆိုငရေတင်းဒီတော့ငရေသားတို့ဒီဓာရ9ပေါက်ကြီးငယ်မွေးညင်းပေါက်တို့မှာကိုတွင်သူအလွန်ငံရဆက်ခါချစ်တူပူလောင်တော့နော်အပူမီလီယံနော်ဒီနေရာမှာမီလီယံဝင်ရောက်နှိပ်စက်တာနော်ဒီနေရာအခိုးငွေဆိုတာမီလီယံနော်မီလီယံအဲ့တော့မီလီယံဝင်ရောက်နှိပ်စက်တာအဲ့လားမီလီယံဝင်ရောက်နှိပ်စက်ကြအမြဲတစေပြင်းထန်စွာငိုကြွေးနေကြအဲ့တော့ကျွန်တော်ဒီမှာဓာရ9ပေါက်နော်ဓာရ9ပေါက်ဆိုရင်ကျွန်တော်မျက်စိ2ပေါက်ရှိမယ်နားနှစ်ဖက်က2ပေါက်နှာခေါင်းက2ပေါက်ဆိုတော့ဒါ6ပေါက်ပါးစပ်1ပေါက်ရှိမယ်ပြီးရင်ကျင်ငယ်ဆွနာ1ပေါက်ရှိမယ်ကျင်ကြီးဆွနာ1ပေါက်ရှိမယ်အလုံးဓာရ9ပေါက်နော်ဒီဓာရ9ပေါက်ကနေပြီးတော့ပေါက်တွေနော်ဒီဓာရ9ပေါက်ကြီးတွေကနေပြီးတော့ကျွန်တော်လုံငန်းရာစက္ခာပူလောင်တဲ့မီလီယံတွေနော်မီလီယံတွေဝင်ရောက်နှိပ်စက်နေတာအဲ့တော့မီလီယံတွေဝင်ရောက်နှိပ်စက်နေတာကိုရောရူပငရေနော်ငရေနဲ့၄တောင်ဒါနဲ့တစ်ဆက်တည်းဆက်ပြောရရင်မဟာရောရူပငရေဆိုမဟာတက်လိုက်နော်မဟာဆိုတဲ့သဘောပဲကြီးကျယ်တယ်များပြားတယ်နော်ဒီကြီးကျယ်များပြားတယ်ဆိုရဲမဟာတက်လိုက်တဲ့အခါမှာခုနရောရူပငရေရဲ့ငရေနှစ်ဒီ၄တောင်ကနေငရေနှစ်8000ဖြစ်သွားတယ်အဲ့လိုပဲလုံလိုင်းရဆက်ခါပူလောင်ချစ်တူးပူလောင်နေတဲ့ခိုးငွေတွေနော်အခိုးငွေတွေနော်ဒီနေရာမှာအခိုးငွေတွေအဲ့တော့ခုနမီတောင်မီလီယံနဲ့အခိုးငွေဆိုတော့မီလီယံရဲ့အပူနဲ့ဟလာရေနွေးတွေပါပုတ်ပွက်ဆူနေတဲ့အခါမှာရေနွေးဖုံးလေးကိုဖွင့်ကြည့်လိုက်အငွေ့ကိုဖုံးနဲ့တက်လိုက်တဲ့အငွေ့ဒီပါဖြစ်လေပို့ပြီးတော့အပူရှိန်ပြင်းပါနော်အဲ့တော့မီလီယံလေးကသွားပြီးတော့ထင်းမီတွေပါဆိုမီလီယံတက်နေလက်လေးနဲ့သွားပြီးတော့ဟလာဒီလိုလုံးလို့ရှိရင်နည်းနည်းအပူတက်တာဟလာပုတ်ပွက်ဆူတာကြက်ကြိုက်ဆူတာတဲ့ရေနွေးကိုနှာခမ်းလေးကသွားပြီးတော့လှန်ကြည့်လိုက်ရင်အဲ့ကနေတက်လာတဲ့အခိုးငွေ့ဒီအင်တန်
ပူပြင်းတဲ့အပူပူရပါတယ်ဒါကြောင့်ဒီနေရာမှာရောရုဝငရဲနဲ့မဟာရောရုဝငရဲနော်ဒါဟောချချက်ပါအဲ့တော့ရောရုဝငရဲဒီအပူရှိန်တက်တာတယ်လို့ပြောမယ်မဟာရောရုဝငရဲဒီခိုးငွေအဲ့ဒါလွန်ပူလောင်တဲ့အခိုးငွေတွေနော်ဒါဝင်ရောက်နောက်ဆက်ဟုတ်လားနှိပ်စက်ခံနေရတယ်နော်တက်တယ်မသိနိုင်ဘူးနော်အကုသိုလ်ကံမကုတ်မချင်းတစ်ဖက်မှနှိပ်စက်ခံနေရတဲ့ငရဲသားတို့ရဲ့နေရာကိုမဟာရောရုဝငရဲလို့ခေါ်ပါမယ်ဟုတ်ပြီနောက်တစ်ခါတာပနငရဲနော်ငရဲနှစ်16000နော်နှစ်ဆတက်သွားတယ်လူပူပြင်းသောတန်တန်ကြီးတို့သည်တဲ့နော်တန်တကျင်ဆိုကျွန်တော်တို့ဒီခေတ်ဆိုတော့အခုဒီခေတ်နော်ကြက်သားနော်ကြက်သားကင်နော်ကြက်ကင်တို့ငါးကင်တို့ဒါတွေစားကြတဲ့ဘက်မှာဘာလုပ်ထားလဲဝါးတကျင်လေးတွေထိုးထားလေသားလေးတွေမှာဝါးတကျင်လေးထိုးတာဟုတ်ပြီအဲ့တကျင်နော်ဒီတကျင်ကငရဲသားတွေမှာစအိုပေါင်းမှာဥကောင်းကိုပေါက်ထွက်လျက်စဉ်းစားကြည့်ပါဘယ်လောက်ခံရခဲ့နော်ဥကောင်းကနေစိုးကနေဝင်ဥကောင်းကိုပေါက်ထွက်ဟလာအဲ့မှာမပြီးသေးဘူးကောင်းနေတလင်းကတန်ဘူးပြားတွေနဲ့လေလာကက်ခံအောင်မယ်တဲ့ဟုတ်ပြီနော်ခုနကြက်ကင်နေငါးကင်နေနော်ဒါတွေနဲ့ပတ်သက်ပြီးတော့ခံစားနေတယ်နော်ဒီလိုခံစားနေမြဲမပြတ်နှိမ့်ဆက်ခံနေငရဲသားတို့ရဲ့နေရာဌာနကိုတာပနငရဲလို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဗုဒ္ဓဂါယာရောက်တော့ဗုဒ္ဓဂါယာရောက်တဲ့ခါမှာဓမ္မဝိသုတွေလည်းဒါရောက်ဖူးတဲ့ဓမ္မဝိသုတွေအများကြီးရှိမှာပါဟုတ်ပြီနော်ဗုဒ္ဓဂါယာရောက်တဲ့အချိန်မှာပထမ1ရက်2ရက်3ရက်လောက်ကတော်တော်စိတ်ညစ်တာတော်တော်စိတ်ညစ်တယ်ဆိုတော့ဆင်းရဲတာလည်းတအားဆင်းရဲကြတာပဲနော်တအားဆင်းရဲကြတယ်ပတ်စံရှိလို့လည်းဝယ်စားကြရဘာမှမရှိဟုတ်ပြီနော်အဲ့တော့ဗုဒ္ဓဂါယာတဲတဲ့ကျောင်းရှိမှလည်းရောင်းတာခောက်ဆွဲတဲ့တက်လွတ်ခောက်ဆွဲ900နော်အဲ့တော့ဒါလေးပဲရှိတယ်ဘာမှကျန်တာပဲနဲ့လုပ်တဲ့မုံပေါ့နော်အဲ့ဒါဒါလေးပဲရှိတယ်အဲ့တော့1ရက်2ရက်3ရက်လောက်နေတော့ကျွန်တော်စဉ်းစားမိသူတို့ရှိမှာဟုတ်လားမြကြီး9အတွက်မြင်းငယ်900ဟုတ်လားဂင်းကမြစ်ဟုတ်လားဒီကျွန်တော်အရာမြစ်တဲ့အများကြီးစားပေါင်းများစွာကျဲတယ်ဂင်းကမြစ်နဲ့ဟုတ်လားဒီမြင်းငယ်ပေါင်းတွေအများကြီးရှိတယ်ဟောရေတွေအများကြီးရှိတယ်ဟုတ်လားကျွန်တော်ပြောရင်ခေလဲမိနေတယ်နော်ဒီအိန္ဒိယနိုင်ငံဘာဖြစ်လို့ငါးမမွေးလဲကြက်တွေဘာလို့မမွေးလဲကြက်ချန်တွေမရှိဘူးငါးမွေးတဲ့ကန်တွေမတွေ့ခဲ့ဘူးဟုတ်ပြီနော်အဲ့တော့ဘာလဲဆိုရင်ဒါကြောင့်ဘုရားရှင်ကဒီနေရာမှာပွင့်ခဲ့တာပဲလို့ကျွန်တော်စဉ်းစားမိပထမ1ရက်2ရက်3ရက်လောက်တော့တော်တော်စိတ်ညစ်တာငါဒီနေရာမှာပြိတ္တန်နေမနေရတာကံကောင်းတာပဲလို့ကျွန်တော်အဲ့လိုတွေးမိတယ်ဘာလို့အရင်ဆင်းရဲကြတယ်ရန်ဆင်းရဲကြတယ်စားကြရလဲဘာမှကောင်းကောင်းမရှိအိမ်လေးတွေကလည်းတေးသေးလေးတွေဟိုနော်အဲ့ဒီလိုလေးတွေနေကြတယ်အဲ့တော့နောက်တော့မှဆင်းရဲကြဒီဟာနဲ့တာပနငရဲနဲ့ဆက်ပြီးကြည်လိုက်တယ်ဟုတ်လားသူတို့ဒီကြက်ကင်မရှိဘူးသူတို့ရှိမှငါးကင်နေမရှိဘူးအဲ့တော့ကျွန်တော်နိုင်ငံမှာအဖြစ်ဖြစ်နဲ့ကျွန်တော်ငယ်ငယ်တုန်းကလည်းဒါတွေမရှိခဲ့ပါဘူးเนาะဒါကြီးလာမှကျွန်တော်ဒီနောက်ပိုင်းရောက်မှကြက်ကင်နေကြက်ကြောတွေဟလာငါးကင်နေဒါတွေဖြစ်လာတော့ဒါတွေဖြစ်လာတဲ့နောက်မှာဘာတွေဖြစ်လာအသက်တွေတည်ကြတယ်တက်ကြတယ်ဖြတ်ကြတယ်အဲ့တော့ဒါတွေနဲ့ဒီအကုသိုလ်ကံတွေနဲ့ဖြစ်နေကြတဲ့သူတွေဟာဒီလိုတွေပဲသွားကြအောင်ဟုတ်ပြီเนาะအဲ့တော့ဒါတွေကเนาะကျွန်တော်တတိထားကြရပြီပေါ့เนาะအဲ့တော့နောက်တစ်ခါမဟာတာပနငရေနော်ငရေနှစ်ပိုင်းတစ်ပိုင်းအန္တရာကတ်နော်နှစ်ပိုင်းတစ်ပိုင်းအန္တရာကတ်ငါအဲ့တော့ဒီကတ်တွေနဲ့ပတ်သက်လို့ကျွန်တော်ကတ်အနေနဲ့ဒီမျိုးရှိပါတယ်နော်ကတ်ဒီအနေနဲ့ပြောမယ်ဆိုရင်ဒီမျိုးနော်ကတ်ဒီအနေနဲ့ဒီမျိုးရှိတယ်အဲ့တော့အာယုကတ်ရှိတယ်အန္တရာကတ်ရှိတယ်နန္ဒရာကတ်ရှိတယ်မဟာကတ်ဆိုတာရှိပါတယ်အဲ့တော့ဒီလိုရှိတဲ့နေရာမှာအခုဒီနေရာမှာအန္တရာကတ်နော်အန္တရာကတ်တဝက်နော်အန္တရာကတ်တဝက်ဆိုတော့ဒီနေရာမှာကျွန်တော်ကတ်တွေနဲ့ဖော်ပြမယ်ဆိုရင်တက်တန်းနေကျွန်တော်တို့တက်တန်းနေရှိတဲ့နေရာမှာစုတ်ကတ်တက်ခတ်ဆိုပြီးတော့ရှိပါတယ်စုတ်ကတ်တက်ခတ်ရှိကြတဲ့နေရာမှာနော်တက်တန်းနေအသင်္ချေတန်းကနေတော့တဖြည်းဖြည်းနဲ့ကျွန်တော်တို့ကအကုသိုလ်ကံတွေပေါ့လောဘဒေါသမောဟတွေများလာတဲ့ခါမှာကျွန်တော်တက်တန်းနေ10နှစ်စုတ်သွားပါတယ်ဒါကိုအာယုကဆိုတက်တန်းတစ်ချမ်းပေါ့နော်အဲ့တော့စုတ်ကအာယုကနောက်တစ်ခါ10နှစ်တန်းကနေပြီးတော့တက်တန်းနေတူလာတဲ့အချိန်မှာလူတွေဒီကြောက်လာတဲ့အချိန်မှာလက်ပြမာတွေနှိုးဆော်မှုနဲ့ဒါနသီလဘာဝနာတွေကုသိုလ်ကောင်းမှုတွေပြန်လဲတိဆောက်လာတဲ့အချိန်မှာ10နှစ်တန်းကနေအသင်ခြေတန်းထိတက်သွားတယ်။နော်ဒါကိုကျွန်တော်အာယုကတစ်ချမ်းအဲ့တော့တစ်ဖက်ကို
တက်ကတချမ်းစုတ်ကတချမ်းအဲ့တော့တက်ကစုတ်ကနှစ်ကကိုအန္တရာကအဲ့တော့တက်ကစုတ်ကနှစ်ကကိုနော်ဒါတချမ်းဒီအာယုကဟလာအာယုကနှစ်ကဒီအာယုနှစ်ကဒီအန္တရာကအာယုနှစ်ကဒီအန္တရာကတက်ကဆိုတော့အဲ့တော့ဒီလိုမျိုးဖြစ်ပါတယ်အဲ့တော့အန္တရာကနော်အန္တရာကနော်အန္တရာက64ကဒီတင်ချီယာကအဲ့တော့အန္တရာက64ကဒီတင်ချီယာကနော်အတင်ချီယာက4ကဒီတကပါအဲ့တော့ဒီပုံစံနဲ့ကျွန်တော်တို့သွားကြတဲ့နေရာမှာအခုဒီမှာနော်မဟာတာပနငရေနှစ်နှစ်ပိုင်းတစ်ပိုင်းဒီအန္တရာကနှစ်ပိုင်းတစ်ပိုင်းဆိုတဲ့အတွက်သူပါလေအာယုကတချမ်းကိုပြောတာဖြစ်ပါတယ်အဲအာယုကတချမ်းမှာငရေသားတွေကတန်တညင်းနေဝိုင်းနေတဲ့အလံတွေပြောင်းပြောင်းတောက်လောင်နေတဲ့နော်တန်စုပင်ကြီးများရှိတော့တန်တောင်မုံတက်ကြတယ်အဲ့ဒါတန်စုပင်ကျွန်တော်ဒီခေတ်ဆိုလက်ပံနေမော့နော်ရှိမှလက်ပံတောင်ငယ်တွေပလာအောင်မမြင်ငယ်အဲ့တော့ပြောရင်တန်စုပင်တွေပေါ်တက်တယ်တန်စုပင်ပေါ်တက်တယ်ဟာလာဒီအောက်ကနေပြီးတော့ငဲသားတွေကရိုက်နှက်တယ်ရိုက်နှက်တဲ့အချိန်မှာတန်စုပင်ကြီးတွေကစူးသွားတွေကအောက်ဘက်ကိုစိုက်အဲ့တော့အောက်ဘက်ကိုစိုက်နေတယ်အဲ့တော့အဲ့လိုစိုက်နေတယ်မတက်ရင်လည်းမရအောင်ရိုက်နှက်ခံရရတယ်အဲ့တော့နောက်ကနေငရဲခွေးတွေကလိုက်တယ်ကြိုက်တယ်အဲ့တော့တက်ကြရတယ်တက်တဲ့ခါမှာတောင်ထိပ်ပေါ်ဟုတ်လားတောင်ထိပ်ပေါ်ရောက်ပြီဆိုတဲ့အချိန်ကျတော့လေအဲ့မှာလေမုန်တိုင်းတွေတိုက်ပြီးဟုတ်လားလေမုန်တိုင်းတွေတိုက်ပြီးလေမုန်တိုင်းတွေတိုက်တဲ့ခါမှာလွင့်ကြဟုတ်ပြီနော်အဲ့တော့လွင့်ကြတယ်ဖေဖေရဲ့လွင့်ကြတဲ့ခါမှာဒီအောက်မှာရှိနေတဲ့တန်တဂျင်တွေနော်တန်တဂျင်တွေထိုးတာကိုခံရပါတယ်ဟုတ်ပြီနော်အဲ့တော့ဒီလိုပဲအကုသိုလ်ကံမကုန်းမချင်းနော်ဒီလိုခံနေရတာကိုမဟာတာပနငရေလို့ကျွန်တော်ခေါ်ပါမယ်နည်းနည်းရပြီလားမဟာဝီဇိငရေလေးဖြတ်လိုက်နော်အဲ့တော့နောက်တစ်ခါကျွန်တော်မဟာဝီဇိငရေနော်ဝီဇိငရေပေါ့နော်ငရေနှစ်တစ်အန္တရာကနော်တစ်အန္တရာကဆိုတဲ့အတွက်ဒီမှာနောက်ဖြစ်သွားလဲအာယုကနှစ်ကနော်အာယုကနှစ်ကဘုအန္တရာကအဲ့တော့ငရေတန်တိတာကြီးတွင်းမှာတဲ့အလွန်ပူလောင်နေအချိန်ပြင်းနဲ့နော်မိတော်မီရန်တို့နဲ့စံကြီးတမြင်မှပွက်လက်မရှိဘူးတဲ့နော်ဒါကိုကျွန်တော်ဒီမှာဥပမာပေးမယ်ဆိုရင်ပုံစံကဒီပုံစံပေါ့နော်အလျာယူဇနာတရားအမြင့်ယူဇနာတရားအဲ့တော့တန်တိတာကြီးနော်လုံပိတ်နေတဲ့တန်တိတာကြီးပါတဲ့နော်အလျာယူဇနာတရားအမြင့်အနံယူဇနာတရားအမြင့်6ယူဇနာအဲ့တော့ဒီတန်တိတာအတွင်းမှာမီတောင်မီလီယံနေနဲ့နော်မီတောင်မီလီယံနေအကြအလတ်မရှိဘူးတဲ့နံပါတ်1ကပါလေမီတောင်မီလီယံနေနော်မီလီယံနေအကြမရှိနော်မီလုံးနေမီနဲ့စံကြီးတမြင်မှကွက်လက်မရှိအလွတ်မရှိအောင်ဒီထဲမှာဘာဖြစ်လဲပြည့်ကျက်အဲ့တော့မီလီယံနေနဲ့ပြည့်နေတယ်တဲ့နောက်တစ်ခါဒီထဲမှာဒီငရဲတိတာထဲမှာငရဲသားတွေခံရတဲ့ငရဲသားတွေကလည်းအကြလက်မရှိပြည့်ကျက်အဲ့တော့တင်းနေရပြဟုတ်လားလှုပ်လို့မရအောင်ကြက်ညက်တယ်ဘယ်လောက်ထိကြက်ညက်တယ်လဲဆိုရင်တယောက်ရဲ့ဘိုက်ထဲကိုတယောက်ကဒူကောင်းဟုတ်လားတယောက်ရဲ့ပါးစပ်ထဲကိုတယောက်ရဲ့လက်ကြီးဝင်စသဖြင့်တထောင်စစ်ကြီးဝင်လေပင်းနေထောက်ဟုတ်လားကျွန်တော်အသက်ရှူလို့မရတော့အောင်ဘာတွေနဲ့ပြည့်ကျက်ညက်နေလဲဆိုရင်ငရဲသားတွေနဲ့ပြည့်ကျက်ညက်နေပါတယ်တဲ့နော်အဲ့တော့ဒီနေရာကခဏလေးမဟုတ်ဘူးနော်အဲ့တော့ဒီငရဲကာလမှာခံနေသမျှကာလပေါက်လုံးဘယ်လောက်လဲငရဲနှစ်ဘယ်လောက်လဲတစ်အန္တရာကနော်အာယုကနှစ်ကလုံးဟုတ်လားဒီထဲမှာခံရငရဲသားတွေကဒီတိုင်းခံနေရတယ်တဲ့အဲ့လိုခံနေရတဲ့အခါမှာနံပါတ်3အဲ့ခံရောက်နေတဲ့ငရဲသားတွေရဲ့ဝေဒနာဘာဝေဒနာလဲဒုက္ခဝေဒနာအဲ့တော့ဒုက္ခဝေဒနာဆိုဆင်းရဲတဲ့ကာယကဒုက္ခဟုတ်လားခန္ဓာကိုယ်မှာဖြစ်တဲ့ဟုတ်လားဒီဒုက္ခကြီးနော်ဒီဝေဒနာတွေအကြမ်းပလက်အချိန်ပြည့်နော်ကျွန်တော်လွတ်လပ်သက်သာတဲ့အချိန်မရှိလောက်အောင်ကိုဒီဒုက္ခဝေဒနာနေတဲ့ခံစားနေကြရပါလေတဲ့ဒါကြောင့်ကျွန်တော်ဒီမဟာဝိဇိငရဲကြီးကိုခြုံလိုက်ရင်သူဒီကျန်တဲ့ငရဲကြီးခုနှစ်ထပ်လို့ယူဇနာ1000စီမရှိဘူးယူဇနာ100ပဲရှိတယ်အမြင့်က6ယူဇနာပဲရှိပေမဲ့သူ့ရဲ့ဒုက္ခကဘာဖြစ်လဲအ
ချိန်တိုင်းမှာမီလီယံတွေရဲ့ပူလောင်ခြင်းခံနေရတယ်အချိန်တိုင်းမှာငရဲသားတွေနဲ့ပြစ်ကျက်ညက်နေတယ်အချိန်တိုင်းမှာချမ်းသာဒုက္ခမရှိဘူးဒုက္ခဝေဒနာခံစားရတယ်ဟုတ်ပြီနော်ဒါဆိုရင်ရှေ့ကအပေါ်ကပြောခဲ့တဲ့ငရဲကြီး9ထပ်ကိုကြည့်ရင်နည်းနည်းတက်တာခြင်းရှိတယ်လို့ကျွန်တော်ကသုံးသပ်လို့ရပြီးတယ်ပေါ့နော်အဲ့တော့ဒီမှာမဟာဝီစီငရဲဆိုရင်တော့ဒီနေရာမှာကျွန်တော်ဆင်းရဲဒုက္ခကြီး3ခုနဲ့เนาะအကြမ်းမလက်3ခုခေါ်တယ်เนาะဒါကြီးနဲ့ကျွန်တော်ခံစားနေရတဲ့ဒီမှာဝီစီငရဲကြီးကိုကျွန်တော်ခံစားရတယ်ဘယ်လိုပုံကူမျိုးတွေလဲဆိုရင်ဘောမီရှင်များလည်းသိပါတယ်ပင်စာနနိယကံ5ပါးကျူးလွန်လာတဲ့အမိတ္တတောကံဖတ်တတောကံယဟန္တာကိုတတ်တောကံတန်ဃာကိုတွေးခဲတဲ့ကံဘုရားရှင်ကိုတွေးစိမ့်တဲ့အောင်ပြုသောကံเนาะဒီလိုကံတွေကျူးလွန်ထားတဲ့ပုံကူတွေဒီဘာဝီစီငရဲမှာခံနေကြတာဖြစ်ပါတယ်အဲ့တော့ဒီငရဲကြီးနဲ့ပတ်သက်ပြီးတော့เนาะဒါတွေကိုလို့ကြရင်လည်းကျွန်တော်ဒီသင်ခန်းစာလေးညီမှာဖြစ်တာရတာရန်နာမှာဖြစ်ပါတယ်ဓမ္မမိတ်ဆွေများလည်းအားလုံးတန်ဆင်မမြတ်သောစိတ်ကြံစီများအောင်မြင်ကြ၍ကျမ်းမာချမ်းသာစွာနဲ့ဉာဏ်ဆင့်ဆင့်မြင့်တက်နိုင်ကြပါစေဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃာဂုဏောအနန္တောမာတာပိတုဂုဏောအနန္တောအာစရိယဂုဏောအနန္တောဟုအနန္တဂုံဤကျေးဇူးရှင်တို့ကိုဝန်ဒီဝန်လာမိယုတိမြတ်တို့လက်ဆုံးမူ၍ရှေခိုးကြောပါဤအရှင်ဘုရားယနေ့ယခုအဘိဓမ္မာဒေသနာတော်ကိုနာယူတင်ကြားရသောကုသိုလ်ကောင်းမှုတို့ဤအဖို့ဘာကတို့ကို၎င်းအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုအာလုံးကြာကြာသည်များအမြယူတော်မူကြပါကုန်လော